ာညာတော့စိတ်ကူးနဲ့ပဲဖြစ်အောင်နော်ဘုံမပါမနဲ့တစ်ခေါက်ပြန်ဆိုကြမယ်နော်ဆိုမူလန
အဖေက1400ထွက်မလာဘူးလားတက်ဒီကိန်းထာမှာရတာနော်ဟုတ်တယ်နော်အဲ့တော့ပညာရာကြောင့်ကြီးတဲ့ခါမှာဖိဖီကောင်ကဲမောဟအမောင်ရာကြောင့်ကြတော့မိုက်တဲ့ပုဂ္ဂိုလ်တရားနာသူတို့တဲ့ဆုံးအမိုက်တဲ့ကိန်းကပေါ့ဟုတ်ရဲ့လားနည်းလည်းမယ်နော်အာမီတခါနေရာဌာနပြပါဆိုတော့နှလုံးသားပြီးတာပါတဲ့အကြောင်းကတော့ခုနလိုပဲအမိတ်တည်းကိုနှလုံးပင်ထားလို့ဖြစ်တာလို့သိရတယ်။ရုပ်ရှင်ပွလန်းကြီးအပြောပါကြီးဆက်တဲ့ဖြစ်တယ်။ဒါကြီးကြီးအားဖြင့်နှလုံးကအေးလာမလားပူလာမလားပူလာပါပါခင်ဗျ။ပူလာရင်အမောင်းတတ်ပေါ်မလားဟုတ်လား။ဒီအလင်းမောင်းကဓာမီလေးများထိုးလို့လိုပဲတဲ့ညံတန်မီလေးလို့ဒီရောဆိုရသုံးထားတာရောညံတန်မီလေးလို့ပြောလိုက်တော့မှဘုန်းတော်သဘောပေါက်တော့လား။တခဲရဘူးလို့အားကြသွားရင်မိလုံးလေးလင်းသေးလားမှန်ပါပါအဲ့လိုပဲတဲ့နှလုံးဘူးကိုကြမ်းတမ်းနေပေါင်နေပြီအဲ့ဘုံကအဖြေထုတ်မှားလာပဲအရာရာဆုံးမချက်မှားလာပဲဒီညာဖုံးတို့ရှေ့မှပြအကောင်းဆုံးမသိတော့ဘူးလို့မကြအကောင်းဆုံးပါလေဒီကောမသိတော့တာဆုံးမချက်မှားလေးလို့မှတ်ထားမယ်နော်ဒီနေ့ကဥပမာပြဆိုလို့ဟောပြဿနာတစ်ခုကိုဖြေရှင်းမယ်ဆိုတာအဖြေထုတ်ရတာလေကဲလာရအောင်ပြောကြည့်မယ်တလမှာလာက10သိန်းရမယ်တလပြည့်4သိန်းပုံရင်ဒီနေ့ဘယ်လောက်သုံးမလဲလို့ဖြေထုတ်မယ်ဘယ်လိုတက်မလဲဆိုတော့10သိန်းနဲ့4သိန်းဖြင့်6သိန်းမကြမ်းဘူးလား6သိန်းကို30နဲ့စားတော့2000ရတယ်အဲ1000ဆိုရင်10ဆိုရင်20ရဲ့20ရဲ့30ဆိုရင်60ကိုင်းမသွားဘူးလားအဖေကဩဒီနေ့မှ2000သွားမယ်လို့ပုံလေးမပေါ်လာဘူးလားဆင်းအဲ့လိုပုံခေါ်ပြတာငာလားညာလားသိမ့်လာရှင်နဲ့အလေးမဲ့ကလေးဘာမှာဒီနေ့ခွန်းတော်စကားပြတဲ့ခါကျမှတော့အဲ့ဒီပု္ပ္ပစာအဖေထွက်ပါမလားဟုတ်ကဲ့ကျောင်းတဲ့ခါကျလည်းမရသေးဘူးနော်ကျိန်းခါများလာဆရာသမားတင်းလို့နှလုံးပြင်းပြင်းနဲ့အရင်ကတတိကိန်းထားတာမဟုတ်ဘူးပု္ပ္ပစာပြီးလိုက်အဖေထွက်ပြီလေဟုတ်လားနည်းလည်းနော်နှလုံးသွင်းမထားပဲရပါမလားရပါဘူးဒါမှမဟုတ်တရားမနာစပြေမသိတုတ်တယ်မဆောင်တိအောင်မမှတ်ပฏิပတ်ကွာအင်းငါဗျာသာသနာ့ကွယ်ကြောင်းကြီးတဲ့နားလည်းမနာကြဘူးနှလုံးလည်းသွင်းမထားဘူးဆိုရင်ကုသနာဘုရားသာသနာခိမ့်မှာမလားခိမ့်ပါဘူးခန္ဓာမပြီးသေးဘူးဒီကစပြေနဲ့မှတ်သားထားမှပြင်းပါလိဟုတ်လားပြီးရင်ဒီကမှတ်သားထားပြီးများတဲ့အလုပ်ကိုဆောင်ထားမှာအလုဆောင်ထားမှာမြစ်စီမင်းရင်းနဲ့ဒီပုံလေးပေါ်ပြီးတော့ကိုရီးနဲ့ထပ်ရတာလေဟုတ်လားဆောင်ထားမှာကလည်းဒီကဘာလို့ခေါ်တယ်လို့သိအောင်မှတ်ရသေးတာလေဟုတ်လားအဲ့တော့ဝိညာဆိုရင်ဘုန်းတော်ဩပြည်ညာအာရုံပေါ်တဲ့အခါမှာအဖြေထုတ်တဲ့အခါမှာအလင်းလာရင်အမောင်မလားအမောင်လာရင်အလင်းမလားအဲ့တော့ပေါ်တဲ့အမှုရာကိုတဲ့ရှင်စဲတူစဲမှာကိုမန်ကဖွဲ့ပြီးလို့လောင်းနေကာလမချာမနောတကပွင့်တော့ပြည်ညာမပေါ်ဘူးလားပေါ်တယ်အမွေရဟုတ်တဲ့အတုံးခဲအဆိုင်ခဲတတ်တော်လို့ထင်လိုက်ရင်အမောင်ဖုံးသွားပြီဒါဝိဇ္ဇာနေရာယူပါပြီပေါ့ဒီချိန်မှာအလင်းလာသေးလားတခါအလင်းလာတဲ့အားဆိုင်လိုက်မဖြစ်အောင်မလာခင်အလင်းဥလိုက်မယ်ဆိုရင်တော့အမွေရဟာတတ်တော်ဟုတ်သေးလားတခါပြောသေးလားရှေ့ဆက်မလားဆုံးသက်မလားနည်းလိုက်တယ်နော်ဒါမရှိတော့ဘူးလို့ညာကိုရှော့လိုက်တဲ့အခါမှာတမိထိုးတဲ့ခလုတ်လေးလွတ်နေတယ်ကဲတတ်တော့နည်းပြမပေါ်ဘူးလားဒါလို့ပြန်ထင်များရောဒီနေရာလေးကအရေးကြီးဆုံးပဲအလင်းနဲ့အမောင်နေရာယူနေတာလေဟောပေါ်ရလားပြန်ပြောမယ်နော်တင်းကုတ်တို့တရားမှတ်တယ်လို့စကားလည်းအမနာကောင်းပါတယ်မဲမဲကြီးဆိုတော့မောင်ထဲမှာတင်းကုတ်တို့ကြီးကနှာခေါင်းလုံးလုံးလက်လုံးလုံးကောင်းတော့တကြီးကြီးလန့်မလာဘူးလားကဲဓာမီထိုးလိုက်တော့တင်းကုတ်ကမှန်တယ်လန့်သေးလားအဲ့တိုင်းနဲ့တွေးနေရင်နဲ့ဒီကောင်ခင်းပြီးတော့ငားစပြီးတော့အိမ်ကြောင်စီဝါကြောင်ပြောပြီးတော့ငားနဲ့ငားချိန်ကြီးကတက်ကြည့်ကျင်းထားတော့ကိုချင်းနဲ့မနေတော့သွေးတောင်းနာကအဝိုင်းပေါ်လာလေးတောင်းဆိုပြီးမှလောင်းဝင်နေဘူးလားလောင်းပြီးတော့သွေးနေတဲ့အိုးမကြည့်မနေသွေးနေရင်နဲ့ဒီပညာပြန်သိရရမှာဟုတ်ပါလားဩပူနေရှိပြီးတော့တဘိုးကြနေတယ်အေးတော့ခင်းဆက်တောင်းတော့အကြောင်းကတဘိုးကြမနေဘူးလားပဏမုံလိုက်တဲ့တွင်ဒီမျိုးစရာအနာကမှာနှကောင်းလူကောချက်ပါမလား
တော့ဗုဒ္ဓနာနဂတ်မှာပြက်ပြီလေအဲ့ဒါတိလိုက်တာနဲ့ရင်းပြီးတော့ဩတကယ်စိတ်ဆိုးစရာဒေါသပြည့်စရာပြုတဲ့ပုဂ္ဂိုလ်နဲ့ခံတဲ့ငါရှိသလားလို့ဉာဏ်ပြလဲ့တာပေါ့ဟုတ်မလားဘယ်မှာကုနေတဲ့အကုန်ကန္နန္ဒရာမှာအဲ့တော့အပြင်ကတကယ်ရှိသလားလို့ကြည့်လိုက်တဲ့အခါမှာဉာဏ်လေးလေးပေါ်လာတယ်အေးမှလည်းနာနော်ငါလေးရောက်လိုက်တယ်မှာရောရောပြီးအေးသွားမှအလေးလေးပေါ်လာတာအေးသွားမှလည်းကုနာစိတ်ကမ်းသွားလို့ပေါ့ဩဘာပဲပြောပြောလုပ်တဲ့တည်းအကုန်ထားရမှာပဲလေလို့မန်ရှော့ချလိုက်ရင်အေးမလာဘူးလားအဲ့ဒါမှဉာဏ်လေးပြန်တွေးရနော်ဉာဏ်လေးပေါ်လာတာအားလေးဆိုင်ပြီးဉာဏ်လေးပေါ်လာမှအမှုရာအရေးကြီးတာအကောင်းမဟုတ်တာပဲလို့သိပါတော့အမှန်ရှူစဲထုတ်စဲမှပေါ်တဲ့မျက်နှာအမှုရာပုံမရသည်ကစကားပြောသေးလားတိတ်သိလို့အဟောင်းကတိတ်တယ်လားဆုံးတမောင်းလာမရှိဆက်မှလားအဆုံးတမ်းမှလားအဲ့မှငိမ့်သွားတာပဲလည်းမပါတာပဲတော်တော်ဒီထဲမှာတတိမကိမရပါမလားမရပါဘူးအဲရာဟုတာလေးဘုရားဆုံးမပါမင်းတို့ဆိုပြီးဟောတာသိရတယ်နော်ဆက်ရှင်နဲ့ရွယ်လောက်ကျတော့ကိုရင်ကြီးဖြစ်တော့ဖြစ်သွားတယ်ဖြစ်သားတယ်ပဲအကောင်းတဲ့ချင်းနဲ့တန်ဖရားနဲ့သိနေတယ်ဒီနေ့တော့ဘုရားရှင်ကအရှိယဆုံးခံတဲ့အဲတောင်းရောက်တာလည်းနှက်ကနေကပ်ပြီးတော့သဗ္ဗံမျိုးတွဲမိတဲ့ရှိတောင်းထက်ခံစားအဲ့မှာရောက်လာလေရဖေကိုကြည့်ပြီးတော့ပုံပေါ်တာအမောင်ဖုံးသွားတာနော်အမောင်ဖုံးလိုက်တော့အကောင်တက်လာခြင်းပြီးတော့ငါဖေလာတဲ့စက်ကြံပြီးလာဖြစ်ခဲ့ရင်ဆိုတော့ဖယောင်းတော့ကကြည့်ပြီးတော့ပေါင်းနေတော့လည်းပြင်လောက်နေတာလေသူချင်းတော့ပြောလို့ဒီလိုက်ရှင်ကတော့စပင်တက်ကြည့်သူလို့ဟမ်ပေါ့အစိမ့်ကနေခေါ်တော့အစိမ့်ကနေဖယောင်းတော့ပြင်လောက်နေတာဆိုတော့သင်္ကန်းပြောက်ပြင်လောက်လိုက်တာကိုနာလည်းပဲစိတ်ကြံမင်းသားရဲ့တာလေးဘောဆိုသူ့ကိုယ်သူလည်းဖျင်းလုပ်လိုက်တယ်ဆိုတော့ပုံလေးပေါ်မနေဘူးလားဖျားညံလို့ရအမှန်တရားနာလေးအကုန်မြင်နေရတာဟိုရဒီတော့မှအမှန်စိန်မြောင်ကြီးတို့ရဲ့အဲ့ဒါလက်ကြည့်လိုက်တော့အတခိုးကိုတဲ့ခိုးလို့ခိုးတယ်ရောင်သေးမိသူလို့တဲ့အတွေ့တန်လာရင်ဖြစ်နေတော့တွေ့တဲ့ပုံဖျားမြင်နေပြီဘုရင်ကြီးကဖျင်းလုပ်နေတာဆိုတော့ဆောမှဖျားတိတော့လက်ဆက်သွားတယ်ဆက်ကျန်တာအဲ့လိုမတွင်းနေသေးတဲ့ဗျာနေတန်မမကျန်တာမနမီနာမည်သာအတ္တပေါ်တဲ့အမှုအေးတက်တာမဟုတ်ဘူးလေတဲ့ကျွန်တော်ခမရမျက်နာပါခမရပိုင်နာပါငါပါပြောသေးလားကောင်းတယ်ဟုတ်သေးလားအဲ့လိုနှလုံးပြင်းလေလို့ဗျာတဲ့တဲ့ကြည့်ပြီးဆုံးမှာပဲခဲ့တာသူတိမိသားနော်ဒါပေမဲ့တတိနစ်တက်ချင်းအမောင်လေးကဘုံတော့မှဆက်မိတာဘူးအမှန်ငိမ့်ပြီးတော့အော်တဲ့တန္တရာမှာအထွတ်တည်ပြည်တဲ့မြတ်စွာဘုရားကိုတော်တိုင်းစိတ်သိမ့်ကြည့်ပြီးတော့ဆုံးမလာမှာရလိုက်တာပီတိဖြစ်ပြီးတော့အဲ့မှာကြံခဲ့တယ်အမမင်းတို့ဆိုတော့ဘုရားအမင်းရှိတယ်တဲ့အရှင်မြတ်ရဲ့တန္တရာမှာတဲ့ဘုရားပြည်တဲ့အသိပညာတတိကိန်းသွားပြီအဲ့ဒါပရိသန်ရဲ့မျိုးစစ်နေတယ်လို့ခေါ်တယ်ဘယ်ခေါ်လဲအဲ့ကလေးလေးမပြည့်အောင်ဆက်ထည့်ရမှာဘောဟုတ်ရဲ့လားအဲ့ဒါမကြီးသွားအောင်အိမ်ခံမျိုးသားဘွားရပါလေဓမ္မကိရိတာတတိခန်းတော့မှာပေါ့နော်အဲ့မတည့်မီမထိုင်ပြီးငြိမ်းပြီးအာထုတ်ကြနေတယ်နောက်ရှင်သာရိပုတ္တရာကြီးကသူ့ကိုဆန်ချပေးတဲ့ဆရာဦးအဲ့ဒါကြောင့်လို့အကုန်ဘွားတဲ့ခါမှာကျောင်းထဲပတ်ကြီးပြီးတော့တန်ကြီးလှုပ်ပြီးတော့မှနောက်ဆုံးမှထွက်တာဟဲ့တော့ရှင်ကျောင်းထဲပတ်ပြီးတော့တဲ့တိလိုက်အဲ့ထပ်ပြီးတော့ရောက်တယ်လို့ရှုစဲထုစဲအနာပါဒနဲ့ရှင်ပြီးတော့အနာရံပွားဖို့လို့ဤပြီးသွားတယ်ရှုစဲထုစဲညီစဲကာလနဲ့အတူဘောဓမြတ်တတ်တော်ဟုတ်လားအနိစ္စပြီးပါတယ်အဲ့ဒီရောက်လာလေတဲ့ဆုံးတော်မစားဘူးတဲ့မနာရံကျက်သွားတာနော်အဆုံးမှရလိုက်တာအဲ့မင်းတို့ဆိုပြထပ်ပြီးအမိရှိပြန်တယ်ပရိသေမျိုးစစ်တင်းလာခြင်းနဲ့ဒိဋ္ဌိရတော့ချက်ချင်းဘာကြောင့်ဖရာကတတိပိသလဲဆိုတော့တဲ့ယရဏတံမှုဖြတ်မြောက်ယရဏအပြည့်ထဲ့တာနဲ့ထဲ့တာလေတတလေးကမာတဲ့တတဒီပြင်နေတဲ့မြစ်ထဲသွားရဲ့ပြင်ကွဲရိယာရေစိတ်ဝင်တာတွေ့ရင်တဲ့မဖာဘူးလားနင်းနေဖာမှာလားနင်းကြီးတော်ဒါမိစ္ဆာဝိတ္တဝင်လိုက်ပြီဆိုရင်ကိရိတာပို့တိုးမသွားဘူးလားအနေအများလုံးလို့တဲ့သဘောပေါက်လားအမြန်ဖာကြတယ်
ဖခင်ဖတ်ပြီးပြောမိတယ်အဲကိုယ်နိုင်ငံမှာကြတော့မြေခွေကြီးရာရေတလုံးဟောဝနာတော်နဲမှာဆိုလို့ရုပ်ရှင်တော့ထပ်ကြည့်နိုင်တယ်ဆိုတော့တော့ကွာမနေဘူးလားပညာတော့ပညာတော့เนาะကောင်းပြီတော့မိစ္ဆာကြီးကမလိုက်ပါနဲ့လို့ဆုံးမကြတယ်နဲ့လေမလားအဲ့တော့အခုအားလုံးကအမနာကူကဘုန်းကကြီးတဲ့ပုဂ္ဂိုလ်တွေနေတဲ့ချိန်နဲ့အတိုင်းကိုယ်တော်တည်းဖြစ်လို့တော့ဆိုမယ်အမနာအာကြီးတော်ကလင်းတက်ပေါ်လာဘုရားဉာဏ်ရတာဘုရားဉာဏ်ကြီးနဲ့ပြန်တင်ပြီးတော့အခုနန်းနဲ့ဆက်ဆက်ကြာနေသဘောလေးပေါက်ပြီအဲ့တော့မျိုးရည်လည်းမရဘူးလားရရင်တန်ဖိုးထားတော့ဟုတ်ပေါ့လားနောက်ထပ်ပြင်ခွဲရရေဝန်သူလို့မိစ္ဆာဝတ္တပြင်မထည့်နေတော့အမြန်ပိတ်တော့ပိတ်ပြီးတော့ဟာကိလေသာကောင်မကျင့်နေဘူးလားကောင်သားမှဤပါလေမကုန်ရင်တော့ရမောင်တက်ကပြန်ပေါ်လို့ဆက်နေမယ်ဆိုရင်ဘုသုံးကလွတ်ပါမလားနားလည်တယ်เนาะအမြင်ဆိုင်တဲ့နာပြန်သွားကြည့်မယ်เนาะဒီမှာယခုပြည့်စဲအင်းစုပါကာရအစကလုံးကိုမင်းကဆံပြရပြင်းရအောင်လည်းမရှိသေးဘူး။ယခုဖြစ်စေပြစ်စမကာလ။ဘုန်းကြီးကလေးတို့ကတော့မွေးတာနဲ့ဒေတာကြားလို့ထင်တာပေါ့နော်။ဟုတ်ဘူးတဲ့။အတက်ရှိအချိန်ပြောတာပါတဲ့။ဘာလဲလဲ။လက်ရှိအချိန်သူရှူစဲလေးထုတ်စဲလေးလှမ်းစဲလေးငိမ့်စဲလေးအချိန်ပြောနေတာတဲ့။တွေ့တဲ့ကံမောက်ကအချိန်ကြောင့်အတက်တည်းကြာနှလုံးခုန်မနေဘူးလား။အဲအဲ့ရလို့ရင်ခန္ဓာငါးပါးမိလောင်မနေဘူးလား။ဥပါဒာအကျိုးတရားနဲ့လည်းအဆင့်လောင်းတာမြင်လဲမနောကပွင့်အောင်လောင်းနေမျက်စိမှာလည်းလောင်းမနောကပွင့်အောင်လောင်းနေနားမှာလည်းအတန်ကြာလောင်းမနောကပွင့်အောင်လောင်းမြန်နေဟုတ်ရဲ့လားတစ်ခေါက်လျာကမှပညာလောင်းတာမနောကပွင့်အောင်လောင်းမနေဘူးလားအဲ့ဒါမှမနိုင်မနောက်စိတ်ကဖြေပြီးတဲ့နေရာဖြေထုတ်တဲ့နေရာမှာအမောင်ဖုံးနေရင်တော့ဒီမှာဆက်နေကနအမှုရာစတာနော်မနောမှာပေါ်တဲ့ပြန်သာအမှုရာယူအကောင်ထဲတက်တော်ထင်လိုက်ရင်ငါတို့ထင်တာပါမကောင်းလားအဲ့တော့ငါကငါဟာငါအကျိုက်ငါပုံစံငါဘွာတာတွေပေါ်မလာဘူးလားပေါ်လာရင်ရှိစက်ပြီးတဲ့ခါမှာကိုယ်ပုံစံတွေရှိမှပြချပြီးသားနေအဲ့မြင်နိုင်ကြတိုင်းမှာကကိုယ်ပုံစံထက်တာတော့ဟာကိုယ်အကျိုက်နဲ့မတည့်ရင်ကနှလုံးအေးပါမလားအဲ့တော့အချိန်တိုင်းမှာဆောင်းမြများကအကုသို့ဖြစ်တာများတယ်။ဖြစ်တာများလားလဲ။ကုသို့ဖြစ်ပေါ့မနန်ခင်းနေတော့လည်းမထင်နဲ့။ဘာကြောင့်လဲဆိုတော့အတွင်းထဲမှာကငါပေါ်လာရင်ငါအကျိုက်ပြီပဲမြင်တာနှလုံးသွင်းကြတာ။ဟာကိုကြိုက်ဆိုကိုရမှပြောမင်းကိုဘာတို့တဲ့အောင်ချမ်းသာအောင်ကိုပြောကြကောင်းတယ်လို့ဒီပဲစိတ်ကူးမရကြဘူးလား။ဒီမျိုးပဲထားတာ။ကောမနာချင်းတဲ့တာမီတာမီယာသူလူတွေနဲ့ဟိုကအပေါ်စီးရနေကိုယူကကျင်နာတာကြီးခံစားခြင်းနဲ့အကောင်းကြီးတောက်တာအဲ့အတွင်းနေတဲ့မှာဇလန်းဇက်လိုက်မှာဇက်လိုက်ကြတယ်တေးတာတွေးလာဆိုတော့ဒီဇက်လိုက်ကငါလေအတေးတဲ့ငါကပုံစံချအပြီးချင်းဖြစ်ချင်တာရှောက်တွေးနေတော့မျက်နှာငါလောက်ထားပြီးငါမှပြန်စီတယ်တဲ့မတေးတဲ့ငါကဟိုဖြစ်ချင်တာရှောက်ပြီးဇလန်းလူပဲဇက်လိုက်ကရှောက်ပြီးတွေးတော့တာပဲငါအေးနာမည်ကငါသားငါသမီးငါစီပါရှိရငါကြီးပါမနေဘူးလားအဲအကြိုက်ကြီးပဲနှုံးသွင်းတော့ကျတော့ဟာအစွဲနာသွားပြီတဲ့ဘုဘဆေးဆိုးသူတနည်းအားဖြင့်အမိုးလေးကတ်ထဲမှာထည့်ထားတယ်တော့တရပြန်လို့ရှိရင်ဒီဟာတချင်းတန်ချင်းတချင်းတန်ပဲပြန်ပုံမှာပေါ့ဘုံကတ်ထဲမှာတချင်းတွေထည့်ထားမယ်ကြိုက်တဲ့အဖို့ကြော်ခွန်းလို့မရဘူးလားကြိုက်တဲ့နေရာကတချင်းနမ်းမဲ့ထွက်ပါပဲဟုတ်ပါလားအဲ့ဒီမှာငါနဲ့ငါကြိုက်သည်ခံထားတော့အဲကွာဝါကောင်းကွာလဲကွာလိုက်ဒီမှာအပူရဟုံးကံနေမှာဘာဖြစ်ပါလဲအပူရဟုံးကုသလားအကုသလားဒီကုံလုံးပြန်နံလောင်တော့ရေးခစ်ဆယ်လွယ်ဖို့အရောက်ပြီးကောင်းပြီလားဒီကုကြပြီဒါမှမဟုတ်အချိန်တိုင်းရေးရှင်းကြကြလိုက်တာဟောပုံးနေလဲညံ့ညံ့လိုက်တာတော့ဘယင်းမယားနဲ့လို့အချိန်ကုန်ပါတော့ဘယင်းမြင်းမြင်းရင်းနှံမှုသိမရှိကြဘူးလောကီလူကလူကဟိုဥမာကမမြင်တဲ့ဆယ်ဖြစ်နေတာဘာကြောင့်လဲဆိုတော့ဖြစ်ချင်တာရရဖြစ်နေဤကြေရာနှုံးများပါတာ
ရတော့နှလုံးသားမှာမိဖြစ်တဲ့ဘဝကပုံပေါ်ထားတာကမြင့်နေတယ်။ဟုတ်ပါလား။တကယ်မြင်ရတာကနိဗ္ဗာန်လား။ဘာဖြစ်ဒီတဲ့ကောင်းတဲ့ဓမ္မဉာဏ်ကြီးကြီးကြီးလေးမြင်ဖို့ရင်ဒီဓမ္မဉာဏ်ကတိတ်တော့မကောင်းတော့ဘူး။မြင်လိုက်တဲ့အနေနဲ့ပုံစံချက်မှာထင်မိထတာကအကြီးပုံခါလား။ဓမ္မဉာဏ်ကြီးလိုက်တဲ့အနေနဲ့ဒီထဲမှာသေးမပါဘူးလား။ကျင်းနပ်ပါမလား။ဟုတ်ကဲ့။ဒီတဲ့ကောင်းတာကြီးမှာသောကြာဒီထက်တာရင်ဒါမြင်နောက်ကအိခါကဘုံဘောရဘုံမဘောရရှိတာဥပဒဏ်တော့ရယ်နော်ဒီထက်တောင်းတာဆိုရင်ဒီမှာမကြိုက်တော့အကျဲ့တော့မကြည့်နဲ့တဲ့ဆိုရင်နှလုံးအေးမလားပူမလားဟုတ်ပါလားဒါသမီးကြည့်လိုက်လေဒါသမီးလေးကိုပေါ်ထားတာအကြီးကြီးနဲ့အကောင်းဆုံးပေါ်ထားတာသူတို့လောက်ကံကအချို့အဆုံးပြင်းကြီးကြီးနဲ့ကြီးနဲ့အေးမလားဟုတ်လားဒါလေးကြိုးစားစီခြင်းနဲ့အမြဲတော်နေခြင်းနဲ့ကောင်းနေတာပုံပေါ်ထားသူကပြင်းပြီးတော့ကိန်းနေဆိုရင်ကြီးကြီးသောတာဖြစ်မလာဘူးလားအဲ့ဒါဘုရားဝါကငါအကျင့်ရှိထားတာ။နဲ့လဲမလား။အဲ့တော့ဘဝမှာမီးပြီးဖြစ်တာအကောင်းဆုံးနဲ့ရအောင်မျိုးဖြစ်နေတယ်။အဲ့ဒါတနည်းအားဖြင့်တဲ့ဘဝမြင့်နေလို့ခေါ်တယ်။ဘယ်လိုခေါ်မလဲ။ဘဝအရင်မြင့်နေတယ်။တကယ်တရှိဘဝတည်ကျင်ခဲ့တော့။ဘာကြီးအာမရစရာကြီးပဲ။ပြောစရာလူအချင်းကြီးတွေ့မနေဘူးလား။ပြန်ကြည့်ရတာမလားတကယ်မှန်တာတော့ဒီမှာတော့အကုသို့ပဲများတာဒါသီသားလေးဘလို့ပဲကာမောင်းသွားရင်လည်းငါးနေရာကြက်တဲ့အခါရှိတယ်စိတ်ကမရှိတာမောင်းတာလေးတွေ့တဲ့အခါရှိရင်ရောတင်းတင်းမလာဘူးလားရှေ့ဆန္ဒဆိုသွားခြင်းနဲ့နေရင်လမ်းပိတ်တဲ့ဆိုရင်လောင်းမနေဘူးလားဒါဆိုအနည်းဆုံးတော့တမတ်တာပါဆန္ဒဆိုတာရှိနေကြတယ်ဘာရှိတာလဲမနောခင်ရပြည်ရင်လည်းရှိအနာကကူပဲစောနေကြတာလေအဲ့တော့လက်ရှိပေါ်တဲ့အာရုံတွေနဲ့ဇာနာဆိုတော့အဆင်ပြေပါမလားအဲတိမ်မွေးတဲ့တော်တာအများကြီးရှိတယ်ဟုတ်ပါလားဒါမှမဟုတ်ဘုရားရှင်ကတရားရှိမှတ်တော့မယ်ဆိုရင်တဲ့တတိပဌာန်အားဖြင့်အမှုရာထဲမှာရှုတော်မယ်ဆိုရင်အာတာပိတမ္မဇာနောတတိမဝိညာလောဘိအပိစ္ဆာဓမ္မနတံသာမပါလေကျိန်လုံးလုံးဒီညာမှတ်ထားအတ္တမဝရိယဆိုတာကဒီဘဝနဲ့ဒီလိုပဲတဲ့။ဣရိဒာကောခာအောင်မနာရရှုမှတ်တော်မယ်လို့နှလုံးသွင်းတဲ့အခါမှာဘာလို့အဓိကပဲလဲဆိုရင်တဲ့ရှေးရှုကြံစည်မှုနှလုံးမသာမှုကိုပဲရမှာတဲ့။အဘိဓါဓမ္မနတ်အဘိဓါဓမ္မနတ်တ။အဘိဓါကိုဘာသာပြန်တဲ့အခါမှာဘာလို့ကုစားပြုလဲဆိုတော့တိလာဘိမှဆိုရင်တဲ့တပါးသူရဲ့ပစ္စည်းကိုရှေးရှုကြံစည်ရတဲ့ပြည်ချက်ထားတယ်နော်ဒီကမ္မထားပိုင်းမှာကြတော့ရှေ့ရှုကျန်နေမဲ့ပါတပတ်တပစ္စည်းဖယ်လိုက်တယ်ပစ္စည်းမိမိဒီလိုရှုမှတ်တဲ့ပုဂ္ဂိုလ်ကသူများကဘုံမပေါ်တာနော်ဒါမလို့မတည်တဲ့ငါဆိုရှေ့အနာကတ်ကိုစောမနေဘူးလားအားလုံးကစဉ်းစားပါထိုင်နာနေတယ်အမြဲတမ်းငွေတွေကခုချိန်ကြီးရရှေ့ပဲစီမံကိန်းချတာဘူးအဲ့ရှေ့ဘာလာမလဲတော်တော်ကြာဆိုအမြဲတမ်းရှိမနေဘူးလားအဲ့အဲ့လားဘုရားဟောတာပါတဲ့အဘိဓါလို့ခေါ်တယ်ဘယ်လိုခေါ်လဲရှေ့မယ်မြန်မာဆိုတာနော်အဲ့တော့ရှေ့အကုန်ကတ်ထားတော့အကျော်တင်းမနေဘူးလားဟုတ်တယ်ပခုံးရောရင်ရောပေါင်းရောမိသိရောအကုန်တင်းတာရှေ့မယ်စောတဲ့အမှန်ဖြစ်တော့နော်အဲ့ဒီမှာပေါ်တဲ့အာရုံရဲ့ဖြစ်ဖြစ်ကိုတွေ့သေးလားပေါ်တဲ့အာရုံတွေကခန္ဓာငါးဖြစ်ဖြစ်ကအမှန်ဆုံးသက်သက်ရှိမနေဘူးလားအဲ့တော့ကနှလုံးမသွင်းမနေရှေ့စောနေဆိုကြတိမ်မွေးတဲ့ကံရှိမနေဘူးလားအဲ့မှာကွာဟတော့တဲ့ဓမ္မနတ္တဆာတိမ်မွေးတဲ့ဒေါသရှိနေတယ်ဒါပေါ့လားအဲ့ဒါကိုအကျွင်းမဲ့ပင်နေတာကယဟန်ဒါမှာပင်နေတာတဲ့ဘာလဲနေထိုင်ရနော်ရည်ကြီးတယ်နော်အဲ့တော့တရားရှိမှတ်တယ်ဆိုရင်တဲ့မှတ်ပါဒီအစက်ကလေးမှာအဲ့အမြဲမှန်တဲ့အမြတ်ဆန်းလို့စေမြန်မှန်နဲ့အလင်းလည်းအမောအစက်ကလေးပါပဲ။ဇာမီလေးလေးကနေမိန်းသွားရင်မှောင်သွားတယ်။အမေတင်းကုန်တော့တရေထင်တာကဓာမီထုံးလိုက်ရင်တင်းကုန်မှသိတယ်။မိလေးမိန်းသွားပြန်တရေထင်ညာဆိုသလိုဟောပေါ့လား။နားလည်တယ်နော်။အမြဲမှန်နဲ့မြန်မာစက်ကလေး။တံပြောပါအောင်စေအမြဲမှန်နဲ့တံပြောမယ်နော်။ဥပမာပြင်ဟုတ်ဗျာပြန်ပြောတဲ့ပုဂ္ဂိုလ်အကောင်းတဲ့လုပ်တဲ့ပုဂ္ဂိုလ်
ရဲ့တွေးလိုက်တယ်တွေးလိုက်ရင်ဒီမှာကရက်ရှိပြင်းနေတဲ့ခါကျတော့တတ်တော်ထက်ထင်အားကောင်းမှောင်းနေကြတွေးတိုင်းတွေးတိုင်းရင်းနဲ့တင်းမသွားဘူးလားအဲ့ဒါကိုအစဉ်စဉ်ဘုရားပြန်ဟောတဲ့ကံနဲ့အစစိတ်ကံကနေသုံးတဲ့အထဲသွားတယ်လားအော်ခုနှစ်တည်းအကုန်ကလန်တယ်သူလည်းဒီမင်းကလည်းသူလည်းပဲအကောင်တခါပြန်တွေးရတယ်သူ့ရဲ့ကံကြီးကြောင့်သူပြေးတာပါလားလို့ပြန်သုံးသပ်ရတယ်ဒီလောကကြီး၌မတရားလားမရှိမဖြစ်တဲ့ငါမရှိသူ့ဆိုတဲ့တိဖြစ်သူအောင်ဖြစ်ရတယ်နော်ဖြစ်ပြီးတော့မှတကယ်တကယ်တော့တိုက်ခိုက်တဲ့ပုဂ္ဂိုလ်နဲ့ခန္ဓာပုဂ္ဂိုလ်ရှိမှမရှိတာဒီစက်ကိုပြန်သွားတယ်ဟုတ်ပါတော့လားအဲ့ဒါမှလင်းတဲ့ကြီးတော့ကဲတက်တော်သူငါရှိသေးလားဘုရားဓမ္မသင်္ခါရဆိုတဲ့ကောရဲနေတဲ့တန်တဲ့ဥက္ကမရေးစမ်းကြလို့တဲ့တန်တဲ့ကြီးကိုရဲနေအောင်မိကြီးကလေးရအောင်ပူပေးမယ်မိကြီးကလေးကဲပူပေးရေးစမ်းလေးချလိုက်ထိတဲ့နေရာတဲ့အေးပြောက်မလို့လားအဲ့တိုင်းနဲ့ဝေရဓမ္မဆိုကုန်ခန်းတယ်သင်္ခါရဆိုခန္ဓာငါးပါးပြောတာပါခန္ဓာငါးပါးသဘောတရားကမှတ်လည်ပါအောင်နော်အင်္ခါရဆက်လိုက်ပြီသူကစုပြီးတော့ခန္ဓာဖြစ်ရတာ။ဘုရားအပြီးတဲ့မှအချင်းချုပ်တော့ဝေရဓမ္မသင်္ခါရအပ္ပမာနေနာအမာနေ။ဒါသိဉာဏ်နဲ့မနောတရားပွင့်အောင်တောင်းပြီးဉာဏ်နဲ့ကြည့်တဲ့အခါမှာရှေ့ဆက်မှလည်းပြီးဆုံးတာလား။အဲ့တဲ့သွားရင်နဲ့ဘက်ကဤသာအမြင်မှတ်ချက်ပြီးတဲ့သောကြီးတင်းတယ်ရောသွားပြီ။အဲ့ဒီကလက်ပါမယ်။ဘွားပြောင်းမသွားဘူးလား။ဘေးကကြီးတော့လူပဲပြန်မလို့နဲ့လူဘွားပြောင်းသွားပြီတဲ့တတိပြောင်းသွားပြီ။နဲ့လည်းမလား။အဲ့ဒါဒီပြင်းလေးကပြင်းလေးကမထားကို့ဘွားအပယ်လေးပါလို့ကဲတင်းနဲ့နီးပဲလို့မထားပဲ။နောက်ပေါက်ကြလား။အဲ့အချိန်နဲ့အေးမကြည့်ဘူးလား။အဲ့ဒါဒီပညာတို့တက်ကူတက်ထား။နောက်ပေါက်လား။အိမ်မပြန်ရင်ခင်ဗျစိတ်ကြီးရှုပ်ထင်းပြီးပူတာမလာနိုင်ဘူးလားတော်လည်းရှင်းတတ်ရမယ်နော်ရှုပ်ရင်ရှင်းတတ်ရမယ်ပြဿနာကြောက်ရပါလေရှင်းတတ်ရမယ်ခက်လဲမခက်ဘူးကံအားဖြင့်လည်းခုနတန်ရမယ်ဉာဏ်အားဖြင့်လည်းပြီးပြီးသားပြီးနိုင်ရမယ်လေအံပြောပါဦးကံအားဖြင့်လည်းသာမောက်ကြလားမမေ့နဲ့နော်ဒီအောင်ကြမ်းကြည့်လေးထန်လေးသိကျင်ထားပါဒီကထိုင်နေတာတရားကိုထိုင်လို့ခဏမဟုတ်ပါဘူးအချိန်တိုင်းမှာမျက်စီအမြင်မနှောတရားပွင့်လာတဲ့ဒီမှာလာနေပြီဟောပါလားညံမလာရင်ကံအဲ့ကံမှာကုသိုလ်ဖြစ်ဖို့အလက်တပ်ဖို့လိုတာလေနားလည်မလားဒီနေ့အမှတ်တမဲ့ကြည်နေရင်တော့ယင်းထဲမှာအေးနဲ့ထွက်ကိုမလာဘူးဘုလို့ဓမ္မောင်လည်းကြည့်ရစီဆိုတာဒီထားနေရတာနော်ဒါကိုကိုယ်တိုင်ခံစားလို့တောင်းမှတ်သားပြီးတော့ဉာဏ်ကြောင့်လည်းရှားထားအခါနေရပြန်လာဟိုးတော့ကညာမပြည့်စုံပြီးတော့ဥဒရေမခတ်ရဘူးလမ်းပြီးဆိုတော့ဖျော်ဖျက်ပြန်လာဆိုတော့ဝါးလေးကြီးဝရလေးကြီးဟိုတိုင်းလေးလေးဆက်ခဲလုံးစည်းမလေးကိုခီးပြီးတော့ခီးမသွားရင်လှအောင်တန်းစီခြီးထားရင်အလင်းကားဆီနေရပြန်လာနေတော့ပြန်လာလို့ရှိရင်ဝါရတာနဲ့တခါတော့တင်းသွားဘူးလေခွေးရသူကလေးရသူနဲ့ဦးဆောင်ရမှာဖျော်ဖျက်နေဝါးရပြစ်ကြပြောစောင်းခဲ့ပြောဖြစ်နေတော့ဒီလိုက်တယ်ရင်းနဲ့တင်းနဲ့ပြပါလားအဖေဟောမိကတင်းတဲ့စဉ်ကအကုသဖြစ်ရင်အဲ့နေရာမှာနေမဖြစ်ရှင်းရမနေရာမရွှေ့နေတော့ချက်ချင်းဖြစ်ရှင်းတဲ့အဲ့တော့အလို့တင်းတဲ့ဆိုမြစ်တိခဏမင်းတင်းတော်ခက်ခက်တော့ဘယ်ဟုတ်မလဲဒီအဖြောင်လေးတန်းစီတဲ့ပုံလေးကဒီမှာကတ်ထားတာအရှိန်ပြင်းတော့ကိုယ်အကြိုက်ကိုယ်ဝါကခံထားတာကိုယ်ဥပ္ပန္နမခေါ်ပါလေဘယ်လိုခေါ်လဲလုံးမြင်းနဲ့ပုံစံကြီးကဖြောင့်တန်းတဲ့ပုံပေါ်လာတာ။အဲ့ဒါအခါတည်းရှိတော့ဘုရားဝင်လာတာတစောင်းတည်းပဲဆိုတော့ပြအစဉ်ပြေလား။မတင်းနဲ့ဖြစ်သွားလောင်သွားတာ။သိမ့်မနဲ့လောင်လဲလောင်ရောအဖြေရှာတော့အကြောင်းချင်တဲ့ခါကျတော့အဘူးမှောင်တမားကနော်။ပုဂ္ဂိုလ်သွားပြီးအပြစ်တင်နေ။အเจ้าမနေရဲ့ဂုဏ်တော်ကြီးဝင်ရတိတိယမရှိဘူးဆိုတဲ့အတွေးပေါ်လာတယ်။ကဲအပြစ်တင်နေဘာသာပါမနေဘူးလားမျိုးစီကောင်းနေလားသိလိုက်တယ်ဩတတော်ညံ့သွားတာပဲမှမျက်စီမိတ်ပြန်ယူတော့မှအခြေခံမနှောမှာဖြတ်မှန်တန်တန်လေးပုံလေးကဒုက္ခပေးတာဟုတ်ပါလား
အဲ့အဲ့ဒါကိုတတတူညာမီပဲအဲ့ပုံလေးဖြစ်ဖြစ်ရှူတယ်တော့မရှိတော့ဘူးငါသူဖဲလိုက်ရတယ်နော်မရှိတော့မှကြည့်လိုက်တော့ပြင်းသေးမှာပဲတစောင်းတစောင်းပဲအခန္ဓာအဖြောင့်နေရမရှိတော့အဖြူခံတဲ့တော့တည့်ရမှာတော့ဘယ်လဲနော်အော်လို့အော်ကြရလေသူဘာလေးကဘာမှစကားပြောစောင်းစောင်းလေးရတယ်အကြည့်ဆွဲရင်ဒါအလှပကြီးလေးလို့လုံးလို့ရသေးတယ်တွတ်တူနေတာပဲလေသူကြည့်ဒေါသကြည့်တာပြောလားဘွားလေးကစောင်းနေစောင်းနေတွတ်တူနေနေတာလားဟုတ်ဒီမှာလားတောင်းရနေရဆိုတော့ရှင်နေကောင်းလားဟုတ်ပါဘူးဒါနော်ပြီးတော့ဖွင့်ရွေးနေပြန်တယ်အဲ့ဒါဆက်တွေ့တာတောင်းရလိုက်တယ်ဒေါသကြည့်ရင်ဘွားပြောင်းလာတာအပေဇာတိဖြစ်နေတယ်ဘာသာတိလဲဆိုတော့အပေကျမဲ့ပုဂ္ဂိုလ်တရားကိုဒိမတတောင်းပေးမရလားဟောဝါလေးကဘယ်တော့တန်လို့လဲ။အဲဒီဝါလေးကတင်းကုန်တသောင်းလည်းမတန်ဘူးနဲ့ငါမှာအပေကြမ်းမယ်ဒီအောင်တွေးလိုက်တာ။ဆိုတော့တန်ကုန်မတန်တာပါလို့မြင်သွားတာ။ဟုတ်ပေါ့လား။အဲ့မှာလေဒီအဆက်ကအမနာအရေးကြီးတာတွေးရအသိဉာဏ်သာ။ဟုတ်ပေါ့လား။အိမ်မြန်တွေးမှနော်။တရားရှိရာပြတ်တာလည်းအိမ်ကျရင်တွေးလိမ့်မယ်။ကလေးတွေဆိုတရားချလို့နောက်ခွေးရပြည့်ရင်အရှိရလို့ရောက်ဇုန်းနေပကံအင်္ဂါရောက်ရောက်နေမှာ။အမောတက္ကသိုလ်ကလည်းအရှိရောင်ရင်ရောက်နေမှာ။သာမဏေပင်္ဂမသိပဲနဲ့တွေ့ရတယ်တွေ့ရင်တွေ့ရမှာ။တွေ့တဲ့အခါမှာတင်းနေဆိုရင်ဘယ်လိုရှုံးလို့။အမေသာတိနော်။အဲ့ပင်္ဂသိမောတထောင်တန်လာ။အဲ့ဘယ်နဲ့အမေသာတိကလဲလိုက်တယ်ဆိုတော့ဘယ်လိုရှုံးလာလဲ။နားလည်မလား။အဲ့တော့အဲ့ဒါကိုနားလည်ရမယ်။အဲ့ဒါကိုမသိသေးပဲနဲ့ညာနဲ့ကလည်းမဖြတ်ဖဲနဲ့ကဲ။အဲ့ဒီစီးတွေဒေါသနဲ့တောင်းရံဒီဆဲဆူနေမဲ့တော့ဆူနေမဲ့ဆိုဘယ်လိုရှုံး။အရင်ငိုကြတဲ့အရင်နဲ့မပေါင်းမသိင်းလို့များသိင်းလဲသိရအောင်မယ်။ပင်လဲပင်မအောင်မယ်။ဒေါသလဲပင်လဲဆိုနှခါမရှုံးဘူးလား။သမ္မောရလား။အဲ့ဒါကဒါလည်းပြည့်ပြည့်ရှုစားအဲ့ဒါပြောတာတဲ့ကိုဥပတ်လာပြီးအောင်ရှုပါလား။ဘာလို့လဲ။ဒါလည်းပြည့်စကားတော့တစ်လုံးနဲ့ပြောလိုက်ကြအောင်သိထားလား။ဥပ္ပန္နမှာရွှေ့မိသေးတယ်ဗျာ။ဥပ္ပန္နအစမှာရွှေ့ရင်ပါလေ။ကိုကျိတဲ့ပုံစံချလိုက်တာနဲ့ကွာရတာလည်းတန်းနဲ့ဥပ္ပန္နဖြစ်ပါလားရသေးတယ်။ဟုတ်ပေါ့လား။အော်ဟုတ်မှမဟုတ်တာပဲလို့ဖြစ်လိုက်ရင်ပြင်ငံမတ်တက်ဖြစ်သွားတာပေါ့။အခန္ဓာနဲ့တိုက်ကြလို့သေးလား။ရှိတော့ဘူး။အဲ့မှာမေတ္တာပေါင်းပြီးတော့အော်ဒါမူလနဲ့ပြန်ကြောင့်ဖြစ်ရတာ။ဘာကြောင့်ဖြစ်ရလဲ။ဟုတ်ပေါ့လား။ကံကလည်းမမိနဲ့တော့ကိုယ်သာတကယ်လို့ကြည့်အရန်ချမ်းသာတဲ့မဘင်းသမီးတွေဘင်းသားတွေဖြစ်မယ်ဆိုရင်အဲ့ပြဿနာရှိသေးလားအေးပေါ့ဟိုကမရှိမရှားဆိုတော့အခိုင်းကြီးလည်းမရှိဘယ်တော့မှမရှိတော့တန်ရှင်းတော့မရှိတော့ကိုယ်လိုရတာမှမဟုတ်နည်းနည်းနော်အဲ့တော့ကံကြီးပဲလည်းမမိရပါဘူးဒါတစ်ဖက်ကလည်းနားလည်းမလဲကိုယ်လိုမှမသိတာကိုယ်လိုမှပါလဲသူကကိုယ်လိုပဲဟုတ်မလဲဆိုနားလည်းခွန့်လို့မရဘူးလားအများကြီးပဲနော်ပြက်ကဘုရားပြည့်တဲ့လက်နဲ့တရားအများကြီးပဲပြက်တာပေါက်ခိုင်းတာပါဘာပေါက်ခိုင်းတာလဲဒီကကုက္ကုကိုအရင်မြစ်တာထားတာအဟံရောဟောမိယာစားတာဘုရားစားတယ်ဒေါသဖြစ်နေဆိုကုက္ကုလောက်ကြံတာကုက္ကုပတနာတာမချစ်တာလေဟုတ်ပါရဲ့လားအလုံးအေးမှကြီးမှလွံ့လျောက်တောင်တည်ထားရင်နည်းနည်းမှဘုမခံရဘူးကုက္ကုချစ်တတ်ရတယ်ဒါသာဖြစ်တဲ့ပုဂ္ဂိုလ်ကကိုယ်ကိုမချစ်တတ်လို့ဖြစ်ကြတာ။ဟုတ်ပါလဲ။ဘာပေါ့လဲ။မေတ္တာဆိုတာဒီမှာအေးမှသူများကိုပို့လို့ရတာ။ငွေပို့လို့ပေါ့။ငွေမရှိဘဲနဲ့သူများကိုငွေပို့လို့ရတာ။မေတ္တာအေးလဲရညာပူကြီးကပူကြီးနဲ့ပို့လို့ရပါမလား။အေးအောင်တော့ချက်ချင်းကိုအေးအောင်လုပ်ပါတော့ပေါ့လား။နားလည်ပြီလား။မေးဘဲနဲ့ညာရောပေါ်ပါမလား။ပြတ်မှတ်နော်။အဲ့တော့ဒီထားမှာဒီနေ့တင်းလေးဖြစ်လာတဲ့ဆိုရင်အကြောင်းရင်းပြန်ချတော့မှအော်ဒီဥပါဒဏ်ကြောင့်ပဲကိုယ်ကြိုက်ကြီးကခံထားလို့အဲ့ဒါကိုရှုတဲ့အခါနေတံမမဒီတော့မသိမီနာပြတော့အာမမရှိငါကြိုက်ရှိသေးလားအရှင်သာကြီးဆိုမှအဲ့ပြဿနာပြန်ကြည့်တော့ဟိုကြီးရတော့ကြီးရတော့ဖြစ်နေသေးတယ်ပစ္စည်းလေးတွေအတူတူစောင့်ရနေတယ်ဘဂဝါဖျောက်ကလည်းဖျောက်ဖျက်ရှိရှိတာရှိတာပဲစကားမှမပြောတာသိလို့ကြာပါလားသာပေါလာမရှုပ်ဝင်နေလည်းပြွေးဘွားလည်းပဲအဲ့ပြွေးဘွားတဲ့ပုံလေးကြီးကလည်းတက်မဲ့တဲ့စကားပြောလားကျွန်တော်ကြီးစိတ်ဆိုးပါပြောလားဟိုစိတ်ဆိုးရင်အယူပေါ်စိတ်ဆိုးရင်ပါလဲ
อายุแว่นี่ทอบ่อนะไอ้ดำอ่ะอ๋อชิ้นๆนี่เนี่ยชุบไปแล้วงั้นเลยบีล่ะทอบ่อจ๋าล่ะนึกได้ป่ะมะล่ะพ่ออย่าละกูได้ขันษาพ่อแม่ตัวอ่ะตาสิญาญีตาอยันตันชีไฉ่ตาอัตตมันไฉ่ตาเผ็ดกําลังเสียวมาซื้อซื้อจองให้นานเลยเหรอที่ไอ้ชื่อมาไอ้แกมาถ่ายนี่แหละโหล้านไถ่นะดำมาตัวเว้ยบาดคุยอ่ะจะคายดำมาปังงานนี่เนี่ยอุทานตะออกทาอวยอยู่อะละตั้งใจตาตั้งชินนี่มาใจตาอะบ้องเนี่ยงงๆเนี่ยปูนันชะเนี่ยเอ๋ไอ้หนองใหญ่เนี่ยเมนูเมียอ่ะเมียตะคู่ตาใหญ่ทุกข์ใหญ่มั้ยเนี่ยอะทําไมไม่มีไล่ตันเนี่ยบลาวกုံเนี่ยซะติอ๋องเนี่ยโหเลยซี้ตัวอ่ะอะปูนันเซรันปูนันเซรันน่ะเดี๋ยวเซนพ้องเดียวเดียวตั้วตั้งใจตาซี้นี่ซี้ตัวสั่นบลาวไปตัวด้วยมะไล่เนี่ยแหละไอ้มาลุงมาเนี่ยย้ายชื่อดาวจะเมนค้านน่ะน่ะเปลี่ยนอะไรเนี่ยเปลี่ยนค้านเนี่ยที่จะแช่ๆจะได้แช่อ่ะเอ๊ะบาๆแช่ๆไปเพิ่งมาทุ่งให้เปลี่ยนไปซะเปลี่ยนไปอ่ะไอ้จีนี่อ่ะเช่นพี่ปองนิยมเต็มเฟ้ไอ้พี่มิ้วจ๋าลาจะแช่ไปแล้วเนี่ยชิงพี่ตาขึ้นเนี่ยมาป้าไม่จําไงอ่ะอูตะกุสัวอะไรจะผิวป่วยเนี่ยมากั้นไหลไหลทาแล้วอย่างสีกันจีอ่ะสาไอ้สีกันเนี่ยกว่าม้าล่ะเนาะเข้ายุจูนี่ดิตัดดิกินเนาะพ่อยิ่งเพลินเพลินเนาะไอ้สิงห์ทุกข์ภีรอล่ะโหยเนี่ยจองได้อ่ะพะโยพะเยสุเลยที่มาลองนี่ดิตั้วขันษาอ่ะไอ้ละมาพี่เนี่ยตะโลปอกเลยอ๋อพะเยล่ะแม่นมีกุอขันธะอุปาทานน่ะอะยังก้องหนอขันธะတော့ชุบเองโดดาผิดตาดิถ้าบ่ล่ะไอ้ล่ะชุบได้เนาะเนดันมามาเนตวามัตมีตัมปะกะชุบได้ตัวแกอผุผิดมาตัวอูล่ะเออชุบเพลนี่แหละจริงๆนี่เนี่ยสกาပြောล่ะไถ่เสงโอ๋ล่ะก็ได้ขึ้นมาแล้วပြောล่ะไอ้มันชิ้นๆนี่แหละเอปีเมตตาเนี่ยเพียงพออเมียได้สิทธิ์ทางคุณเนี่ยเราได้ปีว่าไม่กล้ามุล่ะนั่นเลยพี่เนาะพอเนี่ยจะได้แต่ตัวแล้วไอ้เจ้าหมอสนใจก็เลยเนี่ยจะตาลมีดูเลยดูมาเลยนี่จ้ะเพราะอะไรตัวหน้าตัวที่ไม่จ้าหรือมีอยู่จ้าเนี่ยเนี่ยเพิ่นรู้ตัดขาเราย้ายเนี่ยจะย้ายชุดเลยบ่ไม่จ๋าก็กะลีดาดาสร้างไอ้จ๋าทีเนาะอ่ะเดี๋ยวพอเนี่ยซ้ํามาคนเนี่ยยกตัวยกตัวปั่วล่ะพอปั่วได้ทางพวกอ่ะนี่แท้ปาพี่ครับพอแล้วคือสิอเมียนสีกันเนี่ยสูนี่กูชุบน่ะพอครับพอแล้วไอ้ตันชิ้นลุกออกมาสุดันนี้พี่สู่มาแกอารมณ์ลาญาเฮ้ยสู่ชิ้นเลยตะนายพอปีไม่ทราบนะเออลูกพี่เนี่ยช่วยเหยียบๆตัวป่ะเอ้าเนี่ยเอ้ล่ะบ่ทอดบ่ล่ะอแม้แท้นี้တော့ตีนี่ดูคันมาတော့อแม้ไอ้มันตันชีอแม้แท้ดิโลพี่อ่ะมันปုံเต็มชะละปู่ๆเนี่ยฉิ่งนี่ฟังล่ะทอดป่าวล่ะยินมีล่ะไอ้มันนี่กุตุเปลี่ยนดีได้ป่ะมะล่ะสีกันมาดิปู่ทูเลยเนาะตะเวสีตามาเล่นทายไม่อยากอมวาเนี่ยพี่เนี่ยต้นมาสุดท่องท่าเป็นหมดเลยไม่ใช่อยากฎับบัวสุดเตยอ่ะไม่ซ้อมยังไม่ใจกูอเต้ใส่ตาดิเล่นเนี่ยทํามาเว้ยอบอยาเล่นมาจ้าวจะได้อ่ะมั้ยพนันกงนี่ไฉนกงนี่มาพี่เตยอ่ะมั้ยเล่นได้ตอนสิคงมาเลยอวัยนี่จันนี่แกสุขันอ่ะสออย่างสิกันนี่ก็เมียนไหนเมียนเนี่ยပြောเสียอายุขึ้นเนาะแกเย็นได้มาเต็มมันนี่หูล่ะพ่อแม่เราซื้อไอ้สีกาเนี่ยจี้เหรอตะโลกอ่ะผิดเด้ภายอ่ะผิดอ่ะนะลุงโลกอ่ะผิดปูราเนี่ยเหรอเดี๋ยวจะละนะลุงอ่ะจี้ล่ะพ่อกุสีกากุตกะไปรอดอ่ะแหละเอาบ่ล่ะนั่นแหละเนาะสีกาชื่อรอชื่ออ่ะเอ้โหรู้ชื่อภายเนาะเอ้าอปูเนี่ยสู้จังงาสีกาลูกก็ชื่อมานะผิดแล้วปูไม่เหนียวล่ะก็บอกอ่ะเออโลกอ่ะบาดเนี่ยสีกาชื่ออ่ะบาดตะชินโลกอ่ะบาดตัวเนาะนั่นแหละเนี่ยมีมิตรญาณตั้วบาปะนะตั้วมาแล้วครับบ่ล่ะตัวลงไหนลงไหนบ่พอนี่อยู่ในมนุษย์ในท้าได้พอในแต่ละขึ้นลงภิกษุสิได้มาจีในเนี่ยมาอินทร์ชี้เนี่ยดูได้เนาะอปัสสนะวิญญาณอุสาแล้วขอตีละใบเนี่ยแค่ทาดิครับบ่ล่ะขึ้นมายามเนาะถ้าอี้จี้ก็ตีได้ล่ะเตียขึ้นเนี่ยปู่กว่าตีละไม่ใช่ไปยากมั้ยล่ะဒီနေ့တမန်ကြီးရောက်ဖြစ်ပါမလားဒီကိုခင်မှရှိခဲ့မှုပဲယဟန်တပါသူဆရာယဟန်တာကြီးတတိပိယကဲခတ်တော့ယဟန်တာမဲ့ပုဂ္ဂိုလ်မှတည်တယ်
အကမထမ်းပေးလိုက်ပြီတဲ့ဒါငါတပြီတဲ့တနေ့မှာဝါသားဆိုတရားကျင့်တော့ခိုင်းလိုက်တယ်ပြောလင်းထားတာပြန်လာရဟန္တာမထင်တာပေါ့နော်ဝါကျွတ်တော့ပြန်လာတော့လူထွက်ချင်လို့တဲ့ထွက်တော့သိလိုက်တယ်ငါတပြီတဲ့တီလာအားနေလို့တဲ့ဗာနေတာလေအဲ့ဝိညာဉ်နဲ့အိမ်ကွာထွက်တော့ထွက်တာပေါ့ကွယ်တဲ့ငါအတွက်ဒီကြောက်ဘူးတစ်လုံးတော့ဖင်ပေးခဲ့ပါလားတဲ့ကြောက်တော့မှတော့ကူထွင်ခိုင်းတာပေါ့နော်အဆရာချစ်တော့တင်မဗျာဆိုတော့ထွင်တာတလားကြားတယ်တဲ့ဘောက်ကြားတယ်တလားကြားတယ်မှာဗာပြဒနာဒီဘယ်လိုပြောင်းလဲမရှိလဲဆိုတော့မျက်စိရမြင်တယ်မနှောပေါ်တယ်ကြောက်တော့မှမြင်ရတာအစိကတွေ့တဲ့အခါကိုယ်စီဟာနေတဲ့နေရာဆိုတော့မြစ်တာပါမနေဘူးလားဒီမောက်လေးကဒီလိုဖြစ်မှလက်လေးရှာမှသူစောခိုင်းနေမြစ်တာအေးတာပေါ်မနေဘူးလားအဲ့ဒါနော်ဒီတဏ္ဍာကပ္ပဏနေမှာမြစ်တာပေါင်းပေးလိုက်တာဒီနေရာထိုင်လို့ရှိရင်အထင်ကလေးကအော်လမ်းလျှောက်ရင်ချော်မှသူဆိုထားချော်ပြီးနေအနေမြင်နေတဲ့ထင်ပြီးတော့မြစ်တာနဲ့ရှင်းပြီးတော့ကြီးလေးမနေဘူးလားဘလဆိုတော့ပြန်နေမှာလေမြစ်တော့တစ်ခါမှကလေးပေါ့အသိရောအမောင်လာတော့တန်ရှင်းနဲ့ဘုရားဥစ္စာအရေးမကြီးဘူးလားအကြီးလင်းသွားမှဆရာတိတယ်ဒီကွာတဲ့မင်းမမြင်တရားတတ်ထိုင်နေပါလားခွန်ရတော့ကြည့်နေပါလားကွာဆိုတော့ယဟန်တာပါတယ်အမောင်လာဒီတရားကျင့်တယ်ဆိုတာအဝတ်ကိုဆေးဆိုးလို့လို့ပဲအဝတ်ကိုပါလေဖြူဖွေးအောင်လျှော်ထားရင်ကအဝါရောင်လေးနုနုလေးတွေဆိုးလို့မရဘူးလားဟုတ်တယ်ညနေနအဝါနုခွေအဝါရင်ဖြစ်သွားမှာပေါ့တွင်နဲ့ရောင်ရပါမလားအဲ့တော့မထာဖြူခွေးနေမှတွင်နဲ့ရောင်ရတာသာမွားလားသာမလို့အိမ်ကြီးလိုက်တာနဲ့အိမ်ငန်းထဲမှာရှုပ်ပြီးပြီးတော့ညစ်ပတ်နေမယ်တောင်းနေဆိုလဲဟိုးပြေကူနေနဲ့ဖုံနေနဲ့ဖြစ်နေမြဖျားကန်လဲပွေးပွားနေဆိုရင်စိတ်ကြီးရှုပ်မနေဘူးလားအရှုပ်သေးနေမှာတော့ကြည်လင်မှုရပါမလားအဲ့ဒါအရေးကြီးတယ်ဗျာသာပေါ့လားအမေတန်ရှင်းလုပ်တဲ့နေရာမှာမြစ်တန်နဲ့ရှင်းပြီးတော့လုပ်လို့ရှိရင်ဒါတိလကုလို့လည်းထည့်ထားတယ်အေးချမ်းတာပေါ့သာပေါ့လားလည်းလိုက်ပြီနော်အိမ်မှာမှတ်ထားပါတို့လူငယ်တွေဖုန်းလုပ်မယ်လို့ဒီလိုဆိုရင်ဒါအိမ်ချအမနာတော်တာအလုံးနဲ့ပြောတာကောင်းတာပေါ့တဲ့ဖုန်းလို့ဆိုရင်ဝိထုကံတော်မှာဖတ်ရဲဘူးအမြစ်တခုလိုပဲလက်ဖိတ်နဲ့မထိုင်ရဲဘူးအိမ်မှာအလုံးနဲ့ပဲပြောခိုင်းတာအဲ့ဒါညဘုရားရဲ့အင်းအားတွေဖြစ်နေတာဆက်မလားလူငယ်ကြီးတွေမှတ်တာအိမ်ပြန်သွားရင်အချိန်မပြုံးကြနဲ့ပြီးပါတဲ့ကုညာရတဲ့အိမ်မှာတန်ရှင်းလုပ်ကြတော့ပေါ့လားဖခင်ကလည်းတန်ရှင်းလို့ကြောက်ကြကြဖုံးနေမရှိသေးနဲ့ပြန်တန်ရှင်းပြီးမွေးကြိုင်ညောင်းတော့ပါမယ်အိမ်ငန်းလည်းလိုက်ရှင်ပြီးပါရဲ့ခရီးရှင်တော်ဆရာတန်ရှင်းတို့နေပါလှလျှော်ဖို့ကြမလို့တင်ဘူးလားလဲပြီးလုပ်နေတာနဲ့ဘူးပဲဒီအလုပ်နဲ့ပြောနေဖုံးကြည့်ဖို့အချိန်တော့ရပါဦးမလားအင်းဆုံးအချိန်တွေ့လားအကုန်မှပေးလိုက်ပြီလေဒါဆိုရင်ကြည်လည်းမလာဘူးလားသဘောရလားအဲ့တော့အများစိတ်လက်ဆိုကြီးနော်အများစိတ်ကြီးကိုစိတ်ကြီးနဲ့ကိုစိတ်ကြီးနဲ့တဏှာချက်ရောင်နဲ့ဆင်းလာသင်္ကာလနဲ့လာရနဲ့ပြီအင်းငါတို့မန်လေတပြည့်နေအကျိုးဒီအမှန်တန်ရှင်းပြောတာနော်အဲသူများလည်းမြင်လိုက်စိတ်မကြည်လင်သွားဘူးလားကိုယ်လည်းမကြည်ဘူးလားအဲနတ်လည်းချစ်တယ်တဲ့ဒါဘွားလည်းဘွားလည်းမလည်းရုပ်ရှင်ကအမှန်လားလားဘောလားတင်းနဲ့နှက်ပြီပဲတဲ့ဒါတကယ်လည်းဟုတ်ပါတယ်ပုံမှန်လို့ဆိုရင်ဒါပုံမှန်လို့ပြောတာတော့တော်တော်လားတယ်ပါစေတဲ့တန်ရှင်းလုပ်တဲ့အားကြောင့်တနေ့လှတယ်ကဒီမှာဥပဒနာတို့တန်ရှင်းမှကြိုက်တာဟုတ်ပါတယ်နော်ငရင်းချနာအိယာချင်းပြီဆိုရင်သူပြရတယ်ပြောလို့ရှိရင်အမတ်တမဲပဲပုံနာတုတ်လိုက်တာဒါကရင်ပေါင်းနန်းလေးလက်နဲ့စမ်းကြည့်တယ်ပုံလေးရှိရပုံလို့လိမ်ဖဲခံအကုန်တန်ရှင်းဒီမှာကြိုက်တာဟုတ်ဝေးရတယ်တွန့်လဲတွန့်လဲမကြိုက်ဘူးအနှံ့ရှင်းလုပ်ပြရတာအဲ့ဒါမလဲဆိုတော့ကုသိုလ်တွေဖြစ်နေတာလို့မှတ်ရမယ်ဟုတ်ပါလားအိမ်မမကိုရင်ကိုအိတ်တန်ရှင်းနဲ့တုံနေမယ်ဆိုရင်ကျန်တဲ့အကုသိုလ်အချိန်ဒါပါအောင်လားဟုတ်ပါဘူးလားတမင်မှတ်တာနော်အိမ်အပြောပါးကြီးဂိင်းကြီးရုပ်ရှင်ပွင့်လန်းကြီးကို
ဒီတိုင်းသုံးမဲ့အစာဒီတိုင်းတွန်းဖယ်မဲ့အစာအဲ့ချိန်မှာကုသိုလ်အစာထုတ်တာမကောင်းဘူးလားညလည်းတယ်နော်ဆွတ်လုံပန်းတော့ပျော်ပန်းခွက်ကတိကိုမရတော့ကြံ့ဝါဒနာထုံသွားရင်အလုံးလုံးရင်ပျော်တတ်သွားပြီဟုတ်ပါလားပြီးရင်ဖြင့်လောရင်ခင်ထာဘုရားကောပွားလို့ရသေးတယ်ဘုရားကောပါလဲကဲနှမျိုးမရဘူးလားနဲ့နော်ဒီလပြင်ဘာဝနာကုသိုလ်မရဘူးလားရတာပေါ့။ဘာပေါ်ရလားမလို့တင်ဘူးလား။အေးအဲ့အားရင်ရှိမှလားဒီနေမှဒီညာအမောင်းညာမှအတင်းတက်ကနေရယူလာပါပေါ့။ဘာပေါ်ရလားတောင်ဖျားမကောင်းမှုရှောင်ဆုံးမစားအကျဉ်းကြီးနော်ကျင်းတော့ချဲ့အကျဉ်းကြီးဖြစ်နေတယ်။ဘာပေါ်လဲမြင်းနေကြတဲ့မှာကေမနောကပေါ်မှာဆက်တွေ့တဲ့နေရာလေးမှာမေတ္တာနဲ့ရှင်လို့တန်ရှင်အပဒနာဝေယောစာလေးလေးကုသိုလ်တွေဖြစ်မနေဘူးလားထာဝရဘုရားမှာမိခင်နေရာကြည့်ပြီးခွန်းတော်နားတဲ့ခြင်းလေကုသိုလ်မရဘူးလားနားလိုက်တယ်နော်ဟုတ်ပြင်ရတော့တော့ပေါ့လေနားလိုက်ပြီနော်အကျဉ်းချုပ်လိုက်ဆိုရင်တော့မေတ္တာပေါင်းတာပါတဲ့ဘာပေါင်းတာလဲတခါယောစာဘုရားသုံးမှပြန်တယ်တောကမှာတွေ့မြင်နေရတဲ့အရှိတမဲ့အာလုံးကြီးတဲ့อยู่ได้ไงก็ด้วยกุตุสวาอยู่เนี่ยอาจารย์สึกาบอกแล้วตัวซ้ําเนี่ยเนาะไอ้แต่ฉิแต่มีเนี่ยกี้แต่คราวนั้นเนี่ยน้องเต้นอยู่ได้ยินเนี่ยกุตุคงผิดเด้กุตุชื่อมาปี้พอรู้ซ้อมมาเลยสอดตลอดเนี่ยตะคนป่านี้เนี่ยยันตันมีเนี่ยทูอยู่มายะมารู้ท้องเลยพาเนี่ยทูอยู่มาเลยအမေရောလို့ရှိရင်တော်တော်စဉ်းစားယူရတယ်။ဘာကြီးအလူစားကြောင်းခေပါဒီကကူးပြီးအကြိုက်စဉ်းစားယူရတာနော်တော်တော်ညက်တယ်။ဘာပြောလဲဆိုတော့ကံနဲ့ယူပြီးနားလည်ထားတာမှဒီညာပေါ်တာဘူး။အပြေပေါ်တော့မှအတက်မဲ့ဆိုတဲ့ဒီပစ္စည်းလေးကြီးလိုက်တယ်။ဒီကရင်ဒီလိုပြောရတဲ့ကြီးလိုက်တယ်။ရေစက်ကလေးကြနေတယ်။အဲရစားပြီးခွတ်သွားမှာပေါ့။ပျက်စီးမှာပေါ့နော်။အဲ့တော့တန်တန်ကြံခါမပြည့်စည်အောင်နောက်ကလေးသုံးနေအောင်ဆိုပြီးအဲ့ဒါမျိုးဒါတချို့နဲ့ပေါ့တယ်ပေါ့ဘုလို့ရှိရင်ဉာဏ်မေတ္တာမပါဘူးလားအဲ့တရားနည်းနည်းမဟုတ်ဘူးလေကံပဲပေါ့ဟုတ်ပေါ့လားဘုရင်မကအများကြီးသုံးနေအောင်တန်ကြံခါအောင်ဆိုတဲ့တတိကိန်းတော့ကြောင့်ကိုစီပါအရှိခိုင်ပဲလို့မှတ်ထားတယ်အိမ်သာတက်လည်းအဲ့လိုပဲလေဘယ်ညာဖြစ်ဖြစ်ကိုပစ္စည်းလိုသဘောထားတပစ္စည်းတွေမပြည့်စည်အောင်ကြည့်နေမတဲ့အောင်တန်ရှင်းလုပ်ပခဲ့ရတယ်။အတော့လည်းသုံးနေမှစီမေတ္တာထိုင်တန်ရှင်းလုပ်ပခဲ့ရတယ်။တက်မယ်မကြည့်ရင်လည်းပဲမအားမပြေဘူးလား။ဘာမို့လား။ဇွန်လေးပကလေးခိုင်နာအစခလေးခိုင်နာကစ။ပြည်စည်းလေးညိုင်းလို့ရှိတယ်။ဒါဒီလိုလိုပြတ်တတ်တယ်မပြည့်စည်အောင်တန်တန်လေးခြိုင်တယ်။ပြီးနောက်လည်းသုံးနေအောင်ပြီးရင်သုံးလိုက်ပြီးတယ်တန်ရှင်းလုပ်လိုက်ပြီးမှချ။ကံမဲလေတက်တယ်မကြည့်ဘူးလား။ဒါတော့ကမှနေတဲ့သိင်းကြော်တယ်လေ။ဘာပေါ်လား။ညလေတယ်နော်။အဲ့တော့နှလုံးသွင်းတိုင်းရင်းနဲ့လှုပ်ရှားတဲ့အတက်မဲ့နေနေတယ်ပဲ။ကုသိုလ်ဖြစ်နေတာပဲ။ဘာပေါ်လား။ညလေတယ်နော်။ဆရာဖေးဆုံးမှလာ။အိုးကောင်းလိုက်တာ။ပိတ်ရင်ကိုကြည့်ပြီးတော့အော်ဒီနေရာကြီးကကြီးနေတဲ့နေတယ်။ကြိုင်ဖြစ်ရင်ရွှွန်နေဖြစ်သွားပြီးမိုးလေလိုက်ပူဆိုးမယ်အဲ့တော့အတန်ချင်းလုံးပြောင်းနေဆေးကြောပြီးထိုင်ရဲ။ရှားရှိလေးကောင်းဒီကဒုက္ခမရအောင်လို့ပြစ်တာပါတော့အစ်တက်မဲ့နေရှင်ကုလို့ရမယ်လို့လားသာပေါ့လားနေရာရင်းညရတာရရကြီးပဲဒီနောက်ဆုံးပြီတီရှူနဲ့သုံးတာစဘုလို့ဆိုရင်တော့ပေါက်သွားပြီဒါလည်းလေဓမ္မစရာဥသေးတိုင်းကြီးကြောင့်ပါပဲဘုရားစရာဖျင်းရဲ့ဒီစိတ်ကံကြီးကိုတနည်းအားဖြင့်မေတ္တာကြီးကိုနော်ဒါနဲ့ဖိတ်ကုနေအိမ်သာတွန်းစီတော့ဆက်ကြရဲ့အတ္တမှာအဟောင်းဆက်ကြရဲ့အပါးကြီးခံထားတယ်တော်တော့ပါသွားတာလွတ်ပြည့်ဘူးအတိတ်မှာကန့်ခါတယ်မြတ်တာဘလောက်ကြီးနေစဉ်းစားကိုယ်တက္ကရာမရဲ့ပစ္စည်းတွေတွေ့တဲ့ပစ္စည်းအလန်းတာမတုံးကြဘူးတဲ့ပြည့်တယ်မတုံးကြဘူးပန်းပန်းလေးလေးပဲဒီတုံးရအောင်ပြန်တက်တယ်မှာကန့်ထားပြီးတုံးတာကြည့်ပြီးသဘောကျလိုက်တာနောက်တော့မြတ်တာထင်ရင်အကုန်ရတာတီရှူးတုံးတဲ့ပုံတော့တုံးတယ်တီရှူးလေးကမလို့အပ်ဖဲနဲ့လင်းကားရယူစရာမလိုတိရက်ပေါ့တိရက်တော့မှပုံတော့မလို့အပ်ရင်တော့ဖျဲလိုက်တာတဲ့ပဲတုံးနေအဲ့ဒါမေတ္တာပဲလေကုသိုလ်မရဘူးလားဟောပေါ့လားနည်းနည်းနဲ့เนาะအစ္စရာမလုပ်အောင်လေနည်းနည်းကြရလားအဲ့ဒါတက်မြေပေါ်မှာလေဒီတိုင်းထားရမယ်တဲ့ဟ
tôi bảo là vì bảo nó thì mà giết tôi bảo là ôi hiểu thì bố bảo bố nó mấy vị tàn nàn này nhà này con là ưu tôi biết thì à này lại mẹ bác sĩ là con là nó thì xa xa này bác sĩ được biểu hiện là à chú mẹ này về sử dụng chết à khá mẹ này về tôi bảo này trả này à chê mẹ này mà có ông đi em mẹ này con là ưu tôi đã được số mà là mà có ông là nên mà nó nhà thì còn đi đấy, ông gọi xã là đi bây giờ nó thì bảo yên đó gà đi nè. Nó bảo là tại vì cái gà về nó cho nó biết sống mà là nó còn thì ra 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 ไปเดินน่ะเปลี่ยนตัวเลยอยากมีน่ะเออได้สิอ่ะแต่เมียก็คุณน่ะดีใจอยากมีท่าแต่สิจ้ะเหรอมีแต่ขาจ้ะเหรอเป็นเนี่ยยากอยู่แต่ก็มีบ่าก็ไม่รู้ยินหรอกท่าก็เป็นสิเลยก็หลบไปแม่เด้อสรุปแล้วก็ไม่ด่าบาเป็นเนาะถ้าไม่ท่าไปดีแกชิอ่ะมาเด้อไอ้นี้เนี่ยชันน่ะท่าชันนี้ไม่ใช่บ่าวไอ้จังเปียวเนาะอยู่ยากเป็นอะไรไปดี คนในสกาเซมก็โหยดีสกามาไล่ตาเนี่ยเปียวๆบ่าวสุดฮอดอยู่ได้ตัวอนุโลมจ๋าเลยพี่อ่ะตะเถิกมาเอาอย่าเลยเนี่ยไงนี้เลี้ยงออกมาป่าแล้วเนาะเลี้ยงกับพ่อนี่เนี่ยต้อตาทําบ่ถูกป่ะเอ้ยยกกันเนี่ยตัวเปียวนี่ตาตู้เองจ๋าน่ะเว้ยเท่แต่ตู้ผีรู้เว้ยยังเช็ดแต่ตัวก็เป็นสิอยู่เลยไปไม่ค้านเลยตัวตาชีไล่ลูกตาตาชีผีนี่ได้จะเล่าเนี่ยอ้านี่ก็ลุกนี่อ่ะตัว ตะเถิดน่ะตั๋วพี่รู้ว่าตั๋วเช็ดแต่ตั๋วตรัสน่ะบ่มวยจี้เนี่ยกรณีนี้สรุปอุบาลีแล้วไม่อยากจะขออยู่เว้ยพอไงจองไงจองเนี่ยเปล่าจ๋าก็ไม่จองมากว่าอุบาลีแล้วไม่อยากจะเศร้าลงนี่ล่ะไม่ใครไม่รู้เศร้าอยู่ในเลยตั๋วจะไม่มีไล่ตะเถิดลงล่ะเว้ยตุ๊บิสิรู้ว่าเปล่าเนี่ยตั๋วถ้ามาอุบาลีแล้วไม่จองก็มึงมวยไว้จี้เนี่ยกรณีสรุปไม่ได้มาป่าวโหยเนี่ยนี่ตรงเนาะ มิตรญาณอะไรกันจองอ่ะจังไงดิทีอ่ะมวยซะทะลาตาเพชรตัวหาวิธีตาเพชรตัวหาวิมิตรตาโหมิตรตาดูนี่ดิตีตาพอก็บ่มาตะแกเช่นนั้นดิแกบ่มวยจินตาพอตาไม่เอียนน่ะตุ๊ดมาบ่ฮู้ตาอยู่ตาบ่ล่ะเอียนบ่อยู่ล่ะเกษาอี้จิเลยเนาะมิตรญาณเนี่ยสว่าอ่ามาทามิตรตาบ่ล่ะตอบบ่มีล่ะแต่มีเป็นญาณยะอย่างเนาะพุ่นน่ะตาตัวบ่ตอ ทีนี้ก็ยอมได้มั้ยไอ้นาแต่เลยพูดว่าลูกตมะนี่ตีของได้ไม่ถูกอ่ะเชิงใหญ่ตันชี้ลงไปแค่ล่ะกูไม่อยากอะไรทีตาบอกพิเศษแต่มารู้เอาเนาะสนอกใส่นี่เวรเลยดูเว้ยเชิงใหญ่ตันชี้ลงไปแค่นักดูสึกชันตาพี่ก็พอทุกวันนี้เลยไปตัดตาล่ะพอกูเล็กกูอยากล่ะพอไม่รู้ติดมั้ยนะเนี่ยเลยเนาะเออเป็นอย่างย่อยาวได้มิตรตาเนี่ยนี่ใครน่ะบาเป้อเชิงนั้นกูรู้ยาวมีใครน่ะตาบอกนะ ยาวีเนาะเออเปลี่ยนแปลงใจในอยู่ในมาที่อเซมไม่ใช่ล่ะเจ้าเซมไปให้ยาปล่อยล่ะพอขะมะรู้ไม่ต้องขึ้นมาจึกก็จอกดิเนี่ยน้าเซมมาจอกดิขะมะก็อแผ่ไม่ใช่หูเนี่ยยาสะละสิงที่อย่างใดๆดีล่ะอแผ่กูไม่ใช่ล่ะเนี่ยติญญาเลยอ่ะเนี่ยอวนเตี้ยมาเมตตาป้องเลยตอนกุศลผิดแล้วติมาไม่ดีล่ะหูเอาบ่ล่ะอกุศลในใดๆปีนี่ดอกยาเนี่ยไม่ได้ไงตอน ดูเยวีรู้สิมะเซนนี่ก็ยังปอดาจีไปไม่มาปอดาตามบอกแล้วก็ไม่ได้มาเตียนเตียนก็ปอดเลยแม้สมมาแล้วเนาะอ่ะเฉยแน่เฉยเนี่ยมีแน่ใจในนั้นสารทิไทบ่เนาะนรกาป่วนน่ะในนั้นเนี่ยไม่ผิดใจเนาะอกุโตอยู่แม้พออัสสัตตะเลยมิตรตันเนี่ยสัตตะมันเนาะที่อัสสัตนี่ก็น้าเลยเนี่ยอ่ะพอเนี่ยผิดใจน่ะไอ้เนี่ยตอนที่อัสสัตนี่ก็ปล่อยอยู่ด้วยจริง ก็ละจ้วยจริงๆเลยเนาะมีไล่ตาเนี่ยอ๋ออเส้นเสร็จแล้วเปลี่ยนมีมิตรตามาป้องเลยเนาะเนี่ยเจ๊นออกมาเว้ยน้าเลยไล่อ่ะเว้ยถ้าบอกแล้วนั้นเลยพี่เนาะต้องบอกว่าแกกูมาเป็นแกสกาลุเปล่าจริงมั้ยเนาะกูยังกระซ้าจะเอาบรรมะตัตวะตุงาทีนะสว่าไอ้เนี่ยสาอาบอนี่พี่เนาะอาบอนี่รู้สิแกไม่เสียเมียนมั้ยมีได้คําว่าเนี่ย ที่บ้านเนี่ยตั้งไล่ตาเลยเปล่าไหมที่บ้านเนี่ย
သာမျက်စိအစဉ်မြင်သည့်ဒီခန္ဓာငါးပါးကာလမချာတိုက်တဲ့စီကံရောက်မသွားဘူးလားဒါဆိုရင်မှတ်ထားတော့တဏှာဥပါဒကာမဘဝဆက်သွားပြီအကံတောင်မှမဟုတ်နှစ်တည်းဆိုတော့စိတ်ကြိတ်လောဘနဲ့ရှင်တော့အာဟုတုကံတော့ပေါ်ရလွယ်လည်းမတင်နဲ့နော်ဟောပန်းနှက်လိုက်တာလို့ပြောတာနဲ့ပဲမြင်သည့်စိတ်ခန္ဓာ၅ပါးကာလမချာစိတ်တမာကိုကြံသည့်စိတ်ခန္ဓာ၅ပါးတဏှာဥပါဒအာဟုတုကံလို့နားလည်းရမယ်ပြတ်တော်တဲ့ခမကေဘုံတသိမ့်ရောကြွေးကြံသွားပြီတော့ပေါ်လားနားလည်းတယ်နော်ကျောင်းရင်ကြီးနေတဲ့အော်ဒီမင်းသားလေးကဤကောင်းလိုက်တာထလိုက်တာလို့ပြောနေပဲမျက်စီအချင်းမြင်သေးသေးခန္ဓာငါးပါးအဲ့ဒီမှာယောတဏှာဥပါဒအာဟုတုကာမဘဝတော့ပေါ့လားရှုံမသွားဘူးလားအဲရဲ့ကျင်တော့အချင်းလေးကောင်းလားကြာတန်ကြမယ်နော်ညာညာနေပဲဟုတ်ဒီတာကောင်းလိုက်တာဖီလီလိုက်တာပြောလိုက်မယ်နာနံယာတိသိခန္ဓာငါးပါးကာလမချာအနာဥပါဒအာဟုတုကာမဘဝတိရှုံးမသွားဘူးလားကဲတခါဥဒ္ဒယကွာစိတ်ပြည့်စရာကောင်းလိုက်တာလို့ပြောမယ်ကဲနာတံယာတိသိခန္ဓာငါးပါးတဏှာဥပါဒအာဟုတုကာမဘဝတော့ပေါ့လားနားလည်ပြီနော်ကဲဖေလိုတွေကြည်ကြတယ်ကြီးနေဟောဘသူကဘသူကတတ်သွားတာကြီးလိုက်တယ်ဒီသေးတာကောင်းတယ်တတ်တယ်ကောင်းတယ်ပဲဆဲလိုက်တယ်ကောင်းဆိုရုပ်မှန်လည်းကောင်းမယ်လို့ပြောလိုက်မယ်ဆိုမျက်စိအစဉ်မြင်သေးတယ်ခန္ဓာငါးပါးတော့ပေါ့နာကြည်နေရင်လည်းပဲအခုဖြစ်မနေဘူးလားတော့ပေါ့ရယ်နားကဲကားမိကဲအနတ်နာမယ်ကဲတို့ကဲပြည်နာဖြတ်သွားတယ်အနတ်နာရင်မွေးလိုက်ရင်ကြက်ပေါင်းကြီးတွေပေါ်မလာဘူးလားဟိုကောင်းလိုက်တာလို့တွေးလိုက်တယ်ဆိုနှာခေါင်းအနတ်နာနေပြီခန္ဓာငါးတဏှာဥပါဒအာဟုတုကံမဘောသဘောလားသဘောကြလောဘလောဘပဲဒီလောဘတည်းနဲ့သဘောကြလိုက်တဲ့ဆိုတာစိုက်ရည်ပေါက်လာစီကောင်းသေးလားသဘောတည်းနော်တခါစတခါစားရင်းနဲ့ခါပြောမယ်ခင်စားရင်းနဲ့အဲရှုပ်ကြတာဟာမကင်ဘူးရဲ့အဟင်မကောင်းဘူးစိတ်မပြေဘူးဆိုတာဆိုရှားရတာစားခြင်းလေးခံတဏှာဥပါဒအာဟုတုကမ္မဘောသောပေါ့လားအဲ့ဒါဟိုဒီဟင်းကလက်ရကောင်းလိုက်တာလို့ပြောလိုက်မယ်ဆိုရှာယနာသာတိလေးကမ္မဘောသာသနာ့စေတမယောကျန်ဒီစေကမ္မဘောတဏှာဥပါဒအာဟုတုကမ္မဘောသောမကြရင်ခောသသဘောကြရင်လောဘအနမတိရင်မောဟအချက်မှမလိုဘူးလေအဘောနာအာဟုတုအများမနေဘူးလားအဲဆိုမြတ်တော်သက္ကမကလေးဘယ်လောက်လဲအာဟုတုအကြွေးတွေကနည်းလားများလားဒီဒါကြောင့်မို့အတကြီးရင်သင်ငယ်ပြန်ကုန်တာပေါ့တကိုးကြကုန်ပြီဖွဲရနေကုန်တာပေါ့သူအတကြီးတိုင်းတသမီးတွေပေးတာကြီးတာမျောနေရပြီဆိုရတာတော်တော်တကိုးကြသွားတာအချိန်မှမရှိတော့ဘူးနည်းလည်းမလားအမှန်ကြီးတွေတကိုးကြီးတွေဖြစ်ရမှာမင်းတို့ဆရာဖိတ်လို့ကြတော့ကြီးလေတကူကြီးလေလေဆရာဖိတ်အေးကူကမိနေကြဟောပါရနမင်းမင်းညာဆရာလက်ကိုချီးပြီးလူတော်ကိုရှောက်နေရလားဆရာဖိတ်ကြီးကထွက်တဲ့အတန်ကိုတမုထားပြီးပြုံးနေကြဟာအဲ့လိုတော့တောက်ဆောက်ကုသိုလ်စိတ်ဖြစ်နေတာဟုတ်တယ်မလားကဲကောင်းပြီအထိုင်ရင်လည်းကဲတင်မနာလိုက်တာလို့ပြေးမယ်ဆိုဟိုအတွေ့အထိဖြစ်ဖြစ်ဖြစ်ခံနာတဏှာဥပါဒဟုတ်ကဲ့နာရမကြိုက်ဘူးလေပျောက်ရှင်တာလောဘဟုတ်လားအဲမကြိုက်တာပျောက်ရှင်တာဆိုတော့ဒေါသ
အကောင်းကိုတောင်းတာလားလောဘဒါမှဖြစ်အောင်လည်းမပြုနဲ့ပြည့်အောင်လည်းမပြုနဲ့တဲ့ပြန်ပြောအောင်အဲ့ဒါလေးဖတ်ပါအောင်နော်ညာထိုင်နေလည်းပဲနော်အခုကပြန်မတိကြဘူးဖောက်ပြန်လာတော့မကြိုက်ဘူးအဲ့ဒါကိုပြက်ချင်တယ်ဒါကောင်းတာလေးလိုချင်တယ်ကဲဖြစ်အောင်လည်းမပြုနဲ့ใช่มันน่ะมันรู้ไอ้นี่เนี่ยโอ้ท่านเนี่ยวินาซ้อมมาก้าวมางานเนี่ยซ้อมเสร็จเนี่ยဆိုတယ်ไม่ใจรู้ဆိုတော့ပြည့်အောင်လုပ်နေတယ်ဆိုတော့ကြာဖြစ်တယ်ခေါင်းတော့ခေါင်းဖြစ်နေအရင်ခေါင်းခါပြစ်တာနာတော့လို့ဟောတော့ဒါပါမနေဘူးလားဖြစ်ကြတယ်โอ้ก้าวတော့ခေါင်းကငါကြုံဦးတယ်ခိုင်ခိုင်ကြိုးစားပြီးထိုင်တယ်မယ်ဆိုก้าวတာတောင်းတာနေလေလောဘကဲအမှန်မသိတာပါလေအမှန်တော့ဝိညာဉ်ဆုံးတာရှိပြီးသားလေခန္ဓာကိုယ်ကရှိပြီးသားငါနဲ့ရုံးလို့သာဖြစ်တာဟုတ်ပါလားနဲ့လိုက်ပြီနော်အဲထိုင်နေလဲပဲဒီချက်ဒီနဲ့ဆိုရင်လွတ်လားညာစုအဲဘယ်သူရေးတာလဲဆိုတော့မာဇီဆရာဖေးရဲ့ဆရာတထုံမင်းကုန်းစလို့ကျော်ဘယ်ယဟန်တာယမိရှိခဲ့လားကောင်းလို့ပုံမှန်တာတရားထိုင်တဲ့ပုဂ္ဂိုလ်တွေကအရေးကြီးဆုံးပဲနားလည်မလားတရားထိုင်လာလို့ရှိရင်ကဲခါရည်နဲ့တကျင်ထုံးမိတာလည်းရှိရင်ထိုင်ထဲကဘာမျိုးပြောနိုင်ပြည့်စုံခြင်းနေပြီလေဘယ်နိုင်မပြည့်သေးဘုံညာလည်းကြီးပြီဆိုအောင်ခံပင်ခံတဲ့ဦးအဲနိုင်ပြီလည်းပြဟန်လို့မတက်မယ်ငါပြီးခဲ့ပြီပေါ့အမှန်တော့မဖြစ်စေချင်တာကြောက်စင်နဲ့ကြားလာပြီအဟန်ဆောင်တာများမနေဘူးလားဘုရားခံရတယ်မကုတ်ကိုကြောင်းကိုသူပြောတာနော်။အဲ့ဒါရင်မမြတ်ပြီးတင်တာဘူးအဲ့တော့နိုင်ကိုကြီးနိုင်မသိပြန်မေးလိုက်။ဆရာလည်းကြည့်နေဆိုတော့အများနဲ့ဆိုတော့အောက်ခံမရတာဆိုတော့အချိန်နဲ့မကောင်းဘူးလေသဘောလား။နာတာကိုကြိုက်ရမကြိုက်တာကြီးဆိုတော့ငါနဲ့ရောမနေဘူးလား။ဒါဖြင့်အဲ့ဒါကိုကြောက်စီရင်လည်းဆရာပြည့်အောင်လုပ်နေတယ်အတော်သာဖြစ်အောင်လုပ်တယ်ဘာပါအမှန်မသိရင်ပါလေ။ဟောတရားထိုင်တော်တော့လားဒီစင်နေမဲ့ဒီစွိုက်တဲ့နာပြန်သွားတော့တာเนาะကိုမာဖွဲ့မိလို့လောင်နေတာကာလမချာမနှောမပေါ်ဘူးကအဲပေါ်လာမှနောက်စီကအမှန်မသိတော့အမောင်ဖုံးလိုက်တော့ငာနာတယ်နောက်ကလည်းနာနေဆိုတဲ့ကူကမာကံရောက်ပါပြီတဲ့အဲတော့ကိုအတွေ့ဒီလေးခံနာကာလမချာနာဥပါဒါအကုသိုလ်ကမ္မဘဝသွားပါရဲ့လားနားလည်ပြီနော်ဒါမြင်ဆရာဖေးပြလာရှင်းရှင်းလေးရဲ့တရားရှုတယ်ဆိုတာထိုင်တော့ခဏမဟုတ်ဘူးလေအောင်းသက်တိုင်မှာညမလာကံဖြစ်နေတာပဲလို့မှတ်ချက်ညမလာပါလေအဲ့ကံတာမှကုသသူမခွဲတတ်ရင်ကုရှုံးတာပေါ့သွားပါမယ်လားနားလည်ပြီနော်အစနာရင်စောနေလည်းပဲရှိကိုစောနေလည်းပဲရင်းနဲ့အေးမလားပူလားအဲ့ဒါအချိန်တိုင်းရှိတယ်နော်မပေါ်နဲ့တိမ်မွေးတဲ့အကုသိုလ်ရှိကိုရှိနေတယ်ဒီစနာစောဥစားချမ်းမဟုတ်ဘူးမလုခင်ပြီးချင်လားမလုခင်ရောက်ချင်တာရှိကိုစောတာတဲ့တို့ကြောင့်မှာဟောဆရာကဘုရားကြီးရဲ့ဝိဇ္ဇာဘုရားကြီးရဲ့မြမကြီးရှိဦးတယ်ဘုရားရှိစေကြီးတကဘူရောအနေလားကြောက်မှသာကြောက်မှနေတော့ကြီးညိုကြလဲကောက်ပါလေဒါပေမဲ့အတက်ကြီးတော့လည်းနည်းနည်းတော့ရောက်ချာချာဖြစ်တာပေါ့လူနေတဲ့ငဘူရောမှနေတာအငဘူရောတရားဝဲအလှည့်ကြပြီဆိုသတင်းကြလို့ရှိသွားမှာတရားတော်သူကြီးတယ်ပုံလေးပြီးတော့လိုက်မယ်ဖေယားတဲ့ဘွားကြောက်ဘွားတတ်နေအောက်ထပ်ကနေတော့ထိုင်ဆောင်ပြီးတော့အော်နေတာအေးပါကလက်ရမယ်လက်ရမယ်ဆိုပြီးတော့မပြီးသေးဘူးကဒီလိုနည်းအစားပြီးကျွန်တော်ထောင်မေးတော့ကောင်းတဲ့ကာလေးရတယ်လို့အဲ့ဒါမိန်းစာလေးသဘောလားငွေလေးကိုရောက်ရင်မင်းရဲ့ဖန်ရှင်လေးပြန်မှာမလားကျွန်တော်သိတော့မှာလားဖုန်းနေကြူမှာပြီပြီလားရှေ့ကိုစောတယ်ခေါ်တာပေါ်တော့ပေါ်လားခိုင်းတယ်နေတယ်သူကရှေ့မှာဘာလာမလဲဆိုတာမိန်းစာမရှိဘူးလားအဲ့အဲ့ဒါပြောတာတဲ့သဘောလားအဲ့ဒါရှင်ရင်တောင်မှပဲကဲဝိညာဘရောဆုံးမလဲဘရောဆုံးမလဲလဲဆိုရင်ပိဿာဖြစ်မနေဘူးလားရှေ့ကိုစောတာလေဖြစ်ချင်တာကိုအဲကုသလအကုသလအဲထဲအကုသဖြစ်မှန်သိပြီလား
တိပြီနော်ကိုပြင်ရပါအဲ့တော့ဒီဖြစ်ရမှာဘာလဲဆိုတော့တဲ့အရှိတော်ရှိတဲ့ငင်းနဲ့ပြင်ရမှာတဲ့ဘုဒ္ဓံဘုဒ္ဓတော်ပတ္တတိအပြောပါအောင်ဘုဒ္ဓံဆိုတာတကယ်တော့အမှန်သစ္စာအမှန်အမှန်တိုင်းဘုဒ္ဓတော်အမှန်တိုင်းပတ္တတိဉာဏ်နဲ့မြင်နှလုံးသွင်းရမှာပါလို့ဘုရားဆုံးပါလားဟုတ်ပါလားဒါကြောင့်ရောဆယ်ဘိတို့ရှင်းဆရာတော်ဘုရားကြီးများဘုရားဆရာရလဲဆိုဘုန်းကြီးတို့ကတထုံမင်းကောတထုံဆရာဘုရားကြီးရဆုံးပါပေါ့နော်ဒါလည်းဥဖြစ်နေကျေးဇူးပါပဲအဲ့ဆရာတော်ဘုရားကြီးကလူဖက်သေးတယ်ပြပြောင်းဝတ်တယ်စာအမှန်တက်တာအဲဆုံးတော့ထက်မယ်ဆိုတော့သူ့ဆရာဘုန်းကြီးကတပီရဲ့တဲ့ဘာကြောင့်ထက်မှာလို့ဆိုတော့နိဗ္ဗာန်သိရင်လို့ဘုရားဆိုတော့ဘုရားကြီးကမင်းကွာအဲ့ဒါများစားရအများကြီးတက်လိုက်တာဘုဒ္ဓံဘုဒ္ဓပတ္တိတိပြီးတဲ့ဥစ္စာကိုဆုံးမလိုက်တယ်တဲ့ရှုဆရာတော်ဘုရားကြီးကစာတန်းထဲမှာနေပြီးတော့ကြိတ်ပြီးခင်နေတာရှော့တော့မရဘူးလေတအားတိတာနော်အဲဆရာဘုရားကနောက်တော့အဲ့စကားပြန်ပြောအမှုထတတ်သွားတာဘုရားဘုရားလိုက်တယ်ဘုရားဘုရားလိုက်သူ့ဆရာအဲ့လိုဆုံးမလိုက်တာဘုဒ္ဓံဘုဒ္ဓပတ္တိဆိုပြီးတာပဲကွာဘုရားဆရာဘုရားလိုက်အဲ့ဒါပြောတယ်နော်မရှိနေတယ်တရားဆိုတာကွယ်တဲ့ဘုဒ္ဓံဘုဒ္ဓတော်ပတ္တိပါပဲ။အဝအမှန်အမှန်တိုင်းဉာဏ်နဲ့နှလုံးသွင်းတာပါတဲ့အပူလုံးကြံတာပါလား။အဝအမှန်ဝသုံးမပြန်ကြည့်ရတယ်။သူ့ရဲ့ကံရှင်ကြောင့်ခန္ဓာရင်ပေါ်ကနှလုံးခုန်ကိုပြန်ကြည့်။အရှိန်မကုန်မရှိရပ်ပါမလား။စိတ်ကလည်းပေါ်လာရပ်ပါမလား။အဟောင်းလားတက်တက်လား။နားလည်တယ်နော်။သူ့ရဲ့ရှင်ဖြစ်တဲ့ခန္ဓာငါးပါးမိရတဲ့အဟောင်းလားတက်တက်လား။မမနာနာမရဏကပူအောင်တော်တဲ့များအဟောင်းသာအတစ်တဲ့နာစုတ်ကင်ထားလို့ရလားဘုရားတရားရှေ့ဆက်မလာပြီးဆုံးတာလားအဲ့ဒါတကယ်အရှိပဲလေအရှိအရှိတိုင်းဉာဏ်နဲ့ထုံးပြီးပြန်ပြီးပြီးလို့စားဘူးငါပါနေတာငါကြိုက်ပါနေတာလွတ်နေပြီလေဟောပါလားနားလည်ပြီလားနားလည်တယ်နော်တဏှာစားချမဟုတ်ဘူးအကောင်ရဲ့တတ်တော်ထင်တော့မှဒါလည်းတော့လေးပါကြောင့်ပြန်သွားလိုက်နော်ပြန်သုံးတတ်အောင်နိဗ္ဗာန်စကားကြည့်တော့မှအဖြစ်ပေါ်တယ်နိဝါဏလာတာတဲ့ဘယ်ရလာတာလဲနိဝါဏနိဘောင်းဝါဏအဲ့တော့နိဆိုတာကဗမာလူကမရှိခြင်းတဲ့နိရပါတယ်နိဘောနိရစကားနိဘောကဘုရားပုတ်တဲ့မြန်မာနိကပုံမှန်စကားတဲ့အိန္ဒိယကျတော့ဝင်သွားတဲ့နိလို့ခေါ်တယ်အိန္ဒိယစကားအဒီမီယူနဲ့ဟဲ့နော်ဒါမင်းတို့ဆိုတာလေဟိုးလိုကဇာတ်တန်တင်ပွဲကြီးမှာအပြည့်ဖက်တာနော်ဒီဘောသားကြီးလည်းပြောကြည့်တော့တူပါဠိနဲ့တူတူပဲဒါဘုရားပုဒ်တဲ့ဒါအိန္ဒိယကဝဲနေတာအိန္ဒိယကသွားမယူမယ်လို့ပြောလာတာဟုတ်ပါလားဒီဘောကအမှန်နဲ့နော်အဲ့တော့ဝါဏဒဏပေါင်းလိုက်တော့ဒဏမရှိရင်အဲ့တော့နိဗ္ဗာန်ကဒဏမရှိရင်ပြောတာနော်အဲစကားလုံးအားဖြင့်ဒီစာရီဟုတ်တဲ့ဒီအတင်ပြောင်းတာကိုတခါတရားနည်းအပြင်ရုပ်ပြတ်တယ်လို့ခေါ်တယ်ရုပ်ပြတ်တယ်ခေါ်တယ်နော်ပုတ်ပြန်ပြီးတော့ဝါကိုဖားပြီးပါတယ်ဝါကိုပါလဲဒီတိုင်းပြုလို့မရဘူးတုတ်စင်ဆိုရသေးတယ်ဒေါရတတုတ်ပုတ်ပြန်ဘဝတာတုတ်ဖြင်းလို့ဆိုရသေးတယ်တခါနှလုံးစင်ရွေးပေါ်ပြုတယ်ခေါ်တယ်ရွေးပေါ်ပြုပရရွေးပေါ်တယ်တုတ်ဖြင်းလို့ဆိုရတယ်ပြီးတော့ပြန်ကတ်ရတယ်ဒါနဲ့တုတ်စင်နဲ့ကတ်ရတာဒီပဲရုပ်တည်းဆိုကတ်ရတယ်ပြီးတော့နိရဲ့ပါစီရေးချိုင်နိုင်ကတ်လိုက်တာနော်ဖတ်တဲ့ခါမှာအပေါ်အလုံးကပေါ့အသက်ထည့်ရတယ်အောက်ကအသေးထားရေးချိုင်တဲ့တော့ပေါ့ရတယ်အဲ့တော့နေပါနာတော့ပေါ့နော်အဲ့ဒီတန်ကမူရင်းစကားအဲ့ဒီကမတွုံးရင်တဏမရှိဘူးဟုတ်ပါလားဘာမှပြကြတော့အသက်ထည့်တုံးတယ်တကုံလို့တုံးတယ်နိဗ္ဗာန်နိဗ္ဗာန်ခေါ်ကြတယ်တဲ့အဲ့ဒါရှင်းပြတာပြည့်စုံပြီဖြင့်ဒါတရားဉာဏ်ကခန္ဓာဝင်ကြသွားတယ်ဖြင်းတယ်ဆိုတော့ဘုရားကြီးမရှိပါလားအဲ့တော့ကိလေသာတွေကဘာရင်းလိုက်တာတတိယနေ့နဲ့ဆိုနည်းလာစမ်းသာလေလူကြီးနေနော်စာပေအမှန်တန်ကျွမ်းတာတဲ့ဘာလဲရင်းပြီးတော့မှအနှစ်ကိုပဲမရှိခဲ့တာဟုတ်ပါဘူးလားအခုတော့ကျင်းတဲ့နိဗ္ဗာန်ကဘာလဲပြီးတော့တဏ္ဍာမရှိတာပြောတာတဲ့ဘာမရှိတာလဲတဏ္ဍာကအလင်းဥစ္စာအမှောင်ဥစ္စာဝိဇ္ဇာနဲ့ဆက်နေတာလေအဲ့တော့အမြင်မှန်လားအမြင်မှားလားရှင်းရင်လေခန္ဓာငါးပါးမနှောတိပေါ်တဲ့ခန္ဓာအကောင်တတ်တော်ကထင်လိုက်တာအမှောင်ရော
အဲ့ဒါတက္ကရာဒိဋ္ဌိလို့ခေါ်ပြန်တယ်ဘုလို့ခေါ်လဲသင်္ကြန်ရှိတဲ့သဘောကိုအကောင်တက်တာထင်တယ်တက္ကဒိဋ္ဌိသူပေါ်ရင်ကမျက်နှာအမူအရာငါလို့မထင်ဘူးလားအင်းအင်းပြအားစိတ်ကငါနှခါငါကောငါလည်းငါရှိတဲ့ငါမျက်လုံးတွေကဘုလို့လာငါမျက်လုံးကဗိမင်းသားနဲ့တူတာဗိမင်းနဲ့တူတာတော့ကောင်းပြီငါမျက်ထားဘုလို့နဲ့တူတာတော့ကောင်းပြီလေငါမှတန်တဲ့ရှင်တော့မှာအညီညီတဏ္ဍာအစင်းလို့ခေါ်တာတဏ္ဍာသာစကားလုံးတကယ်မရှိဘူးတော့အဲ့ငါကငါဟာလို့ညီးပြီးတော့ဆက်နေတာပြောတာတဲ့ဟုတ်ပါ့လားတောင်းတတာမပါသေးဘူးနော်ငါလို့ဆက်ပြီးတော့သူပုံပေါ်ပြီးဆက်ထားပြီးတော့ငါပိုင်နေလို့ထင်းနေငါကလည်းထင်းနေမယ်တဏ္ဍာအစင်းလို့ခေါ်တာအာယုန်နဲ့ကန့်ညီခြင်းပြီးချုပ်ဆက်အောင်မယ်ငါနဲ့အိမ်နဲ့ငါဘယ်အိမ်ငါဘယ်ကားစီးနေချုပ်ဆက်တဲ့ပုံမနေဘူးလားအာဘယ်ရင်သွားစားအောင်မယ်ဘယ်နေရာသွားမယ်ငါသွားတယ်ဘောမနေဘူးလားအဲ့ဒါတွင်ချတာပြီးတော့မှအကြိုက်တူတူမှအဲ့တိုင်ဖြစ်အောင်လုပ်တော့မယ်ဆိုဥပါဒံကံသဘောပေါက်လားဘုရားအမိပေးတာတော့မှတ်တာနော်ဒီစကလုံးလေးညာဘုဒ္ဓံတာဘယ်တော့ကိုစားကြည့်မသိရင်ကျင့်လို့ရပါမလားအဲ့ဒီသုံးခုကလည်းတခါသိမြန်လာတဲ့မဟုတ်ဆိုရင်အမိရှိတယ်တပေါင်းနဲ့လာတာတဲ့အားရနေဘာပင်သတရား၃ပါးလို့ခေါ်တယ်။တန္တရာချဲ့တဲ့တရား၃ပါးတပေါင်းနဲ့လာတာတဲ့။ခွဲလို့မရဘူးတဲ့နော်။အဲဒါဒိဋ္ဌိတွေအကုန်သိတာပဲတဲ့။ဒိဋ္ဌိတွေပါလေ။အလင်းတန်နဲ့အကောင်တတ္တဝမုံချောင်းသိတိုင်းဒနာလာသေးလား။ငါမမဝင်ငါကိုယ်ကလာသေးလား။ဒိဋ္ဌိတွေအကုန်သိတာပဲတဲ့။တော့ပါလား။နောက်လိုက်ပြီးတော့ဒီတန်ဖျားရှင်ကရှုနည်းပေးတာပေါ့။ဒိဋ္ဌံမမဒိသောဟမတမီနာမီသောနဲ့ဒီနေ့တစ္ဆာလေးပါးကိုစပြီးတော့တင်းတုံးကရံကျင်စီအမှုရတဲ့နာမည်ကကဲအကြောင်းကြောင့်ပေါ်သမျှအာလို့ဟာခန္ဓာငါးပါးဖြစ်ပြပဲနော်ရှေ့ဆက်မှလားအဆုံးတတ်တာလားအဲ့ဒါနားလည်သွားတဲ့နောက်ကိုတဲ့အလုပ်ပြီးထပ်ပြီးလားအမစကြာတရားနဲ့လုံလောက်ရင်ဘုရားကနောက်ထပ်တရားဟောစရာမလိုဘူးလေအဲ့ပြည့်စုံငါးခုကိုတရားပြီးတဲ့အခါမှာပထမနေ့ရ9ရောက်တရားနာတာတယောက်တည်းပေါက်တယ်၄ရောက်မပေါက်ဘူးဟုတ်ပါလားအကျဉ်းနဲ့၄ရောက်ကြည့်တာဘုရားကအဲဝတ်ပတ်ထားခဲ့တဲ့ငါဘုရားနဲ့နေရဲ့မယ်ကျဲနဲ့၄ပါးဆုံးခံတဲ့အမနဲ့လောကံလက်ထံတရားတွေ့ရမတင်နဲ့နော်ဘာပေါက်တော့မထားတတနေ့ဗန္ဒီယာထားခဲ့ဆိုတာတဏ္ဍာဆုံးခံတဲ့ဒီလိုကံကတင်ပေးရတယ်အမှန်အန်ထားငယ်ဆိုတမယ်လုံးတရားပြန်တယ်။ဒါဆိုအတ္တဉာဏ်ကြီးအငယ်ဆုံးကိုလည်းသူထားငယ်ဆိုပြီးတော့တရားလား။လေးရက်ဆက်တယ်။တိုင်းပြီးတော့9ရက်ကြာတော့မှတဲ့။တော့အောင်နော်။ရှိရတယ်မလုံးလောက်သေးဘူးနော်။ဒီတရားဆက်ဟောတာတဲ့။အနတ္တတက္ကသုတ်ခံကသွားပဲပြီ။ခန္ဓာ၅ပါးကဘလို့နည်းနဲ့ပေါ်ပေါ်တဲ့7မျိုးဆိုတာပညာ7မျိုး၊ဒိဋ္ဌာနကတပစ္စုပန်နဣဇ္ဇတဗိဒ္ဓအဲ့ဒါတည်းသူဒီမှာဟိနပညာဥဒ္ဒတန်တိကဆိုတာရှိတယ်ဗမာကပြောအောင်နော်အတိတ်ကဖြစ်ရခြင်းပြီးတော့လည်းအတွေ့မပေါ်ဘူးလားအနာဂတ်ထင်လည်းမပေါ်ဘူးလားပစ္စုပန်လည်းမပေါ်ဘူးလားနောက်အတွင်းအပြင်ဖိုက်ထဲကကောင်းနေရအပြင်ဘက်ကထင်မနေဘူးလားတခါအယုတ်အမြတ်အကျန်းအမှုအဝေးနည်းတဲ့ဘလုံးနည်းနဲ့ပဲပညာပြပေါ်ပေါ်ခန္ဓာ၅ပါးခန္ဓာ၅ပါးပဲပေါ်တဲ့အရာတွေကိုတဲ့လို့ရှိရမလဲဆိုရင်နေတံမမနေသောဟာမတ္တမိနာမိသောအတ္တရန်ဆိုပါဦးနေတံမမနေသောဟာမတ္တမိနာမိသောအတ္တအဓိကတော့မပြတ်မလန့်ပေါ်တာအိမ်လေစိတ်ကိုမလောင်တာလေပြုတဲ့ကံကြောင့်ကဲမပြတ်မလန့်လို့ကိုမဖွဲမိလို့လောင်မနေဘူးလားထုတ်တာနေနာပူတိုင်းမသိရဘူးလားအဲ့လားမချခဲ့နမောတကဘုနာမျက်နှာအမူအရာပေါ်မနေဘူးလားအဲ့ဒါအဖြစ်ထုတ်တာပဲလေတတဘောကြီးကတတဘောမသိပြီးသားမျက်နှာအမူအရာကိုအမူအရာကိုဘုရားကြီးခိုင်းတော့ဣဒံမမနဣဒံမမဣဒံထိုတဘောကြီးနမမတဏီဟိုကတော့နဖူးလေးကိုသူ့တိုင်းပြီးခံစားကြည့်နဖူးလေးကခမည်းနဖူးလို့ပြောလားကဲမြေခုံးမြေလုံးလေးခံစားကြည့်ငကုံမခွဲနဲ့နော်ဒီမှာခံစားရင်းနဲ့ပေါ်လာလို့ရှင်တာအပြင်ကကြည့်တာမဟုတ်ဘူးနော်ခ
ခံစားကြည့်တော့ရှုစဲမှာတင်းပေါ်တဲ့အမှုရာလေးကခမည်းမျက်နှာလို့ပြောလားခမည်းနှာခေါင်းလို့ပြောလားခမည်းရင်ပတ်လို့ပြောလားခမည်းကိုယ်လို့ပြောလားပြောဘူးတဲ့တတ်တာမှမဟုတ်တာအဲ့လိုသိလိုက်တာနဲ့ငါကိုယ်ထင်တဲ့တဏှာလာသေးလားအမြင်မှန်အမြင်မှောက်ဖယ်လိုက်တာပေါ့ဟုတ်ပါလားအခါမာနတတော်မယ်တဲ့နေသောဟမတမီနဧသောအဟံအတမီဧသောဒုယာယတိတာနတမီငါဖြစ်နေပါတယ်မပြောတနည်းကဲသူစဲသူစဲပေါ်နေတဲ့မနတကပုဏ္ဏပေါ်နေတဲ့အရေးအမူအရာကငါလို့ပေါ်တဲ့အတန်ထွက်လာအတင်းလာလဲရောလာလဲအမူအရာပေါ်သမျှကမေတ္တာအမူအရာပဇာအမူအရာငါလို့ပေါ်လာတကားပြောလာမာနတက်ပြီတဲ့ဟောပေါ့လားနှလုံးသွင်းနေပါနေပြီနော်ပြီးဖြင့်ဒိဋ္ဌိတတ်တော်မယ်တဲ့နာမေသောအတ္တဧတောသူရဧငာဟိအတ္တိညာဒီရဲ့စကားကြည့်ရင်တက်ရှိတတ်တာမဟုတ်ဘူးပေါ့ဟုတ်လားမဟုတ်လို့စကားမပြောတာပေါ့ဘောရဟာကဆုံးနေတာလို့ရလားအဟောင်းလားတည်တည်လားကျေးဇူးမလားသုံးတတ်ပါလားဒါဆိုရင်တည့်ပြီအဲ့တူမလားတော့မနိုင်ရင်ငယ်ဘာသဘောလဲပြီးတော့တဏှာမရှိတဲ့နိဗ္ဗာန်ခေါ်တာလေဒါဘိုက်ပြတဲ့မှာအတက်ပြတ်ပြီးဘောလို့မှအမေပြန်ပါပြန်သွားလဲနော်ဒီဆိုင်တဲ့တမ်းဤမနာကပွင့်အောင်တော့နေခါနောက်စီကအမှန်တိုင်းဉာဏ်နဲ့ကြည့်လိုက်တော့တဏှာအသက်ဟာဆက်သေးလားသူလာသေးလားတတ်တာမဟုတ်တဲ့အပြင်နဲ့ခမရပိုင်နေလည်းမပြောဘူးငါလိုလည်းပေါ်ဘူးဆုတ်ကင်လို့မရဆုံးသက်တာမြင်တော့ကြောင်းနဲ့မှဒိဋ္ဌိမရှိတော့တဏှာမာနမရှိပါအမြင်မှလာသေးလားအဲ့လိုနိဗ္ဗာန်ပေါ်နေပြီလေဘာပေါ်နေလဲစဉ်းစားတော့စဉ်းစားတော့နိဗ္ဗာန်မဲ့ပြဿနာမရှာရနဲ့နော်တချို့ကနိဗ္ဗာန်ကိုပြဿနာရှာနေတာဖះရှာပြီးဒီလာမှာကုရှာပြမလို့ပါဘူးဟုတ်ပါရဲ့လားတဏ္ဏမရှိတာဘယ်လိုခေါ်လဲနိဝရဏနိဗ္ဗာန်ဆိုတော့အမြင်မှမရှိတာပြောတာပါဘာလဲနော်မြင်မှန်နဲ့အဆုံးသက်တာမြင်နေတဲ့အခါမှာဒုက္ခခန္ဓာရဲ့နိရောဓပေါ်နေသောအချိန်မှာဒီတဏ္ဏလာပြီလားတကယ်မြင်တာကမှတ်တာနိဗ္ဗာန်စကားလုံးကြီးရဲ့ကိုယ်စားသူကမြင်တာမဟုတ်ဟုတ်ပါလားအဲနိရောဓဆိုတာတကယ်တော့တရားဘွားရဲ့အဆုံးတက်ခြင်းဝိညာဉ်အဆုံးဘွားဆိုနှလုံးသွင်းနေတာပါ။အမှောင်လိုက်အဲ့ဒီမှာအလင်းတက်ကအမှောင်တက်ကိုဖယ်ထားတော့ကြောင့်ဒီအုပ်စုလာသေးလား။အမင်းတဏ္ဏမရှိတဲ့သဘောကိုဆိုတာအမှန်တည်းမြင်နေတာအမှားမရှိတာပြောတာပါတဲ့။အမှောင်အလားနားလည်တယ်နော်။အဲ့မှာကပ်ပြီးတော့မြင့်စီတက်တတ်တယ်။ပြည့်ရနေဟောပက်ခဲ့တာကိုအဲ့တော့ဒီစားလေးပြန်သားကြည့်ပါဓမ္မနားလည်းပါနော်အလင်းလာရင်အမောင်လာလေးလားအဲပေါ်တဲ့ခန္ဓာငါးပါးသဘောကိုနောက်စီကအမှန်တိုင်းပိုင်းခြားပြီးတော့ကဲတတ်သွားပါလေလားအဲရှင်ထဲမှာကဖွဲ့မိလို့လုံးနဲ့တတ်သဘောကတတ်သွားဟုတ်လားကပ်ပြာကာလမချားပေါ်တဲ့အမူအရာလည်းတတ်သွားဟုတ်လားသဘောတရားကရှေ့ဆက်မှာလားဆုံးတတ်မှာလားဆုံးတော့ဒါအမှန်တိုင်းမြင်ရပါလေဒီတိုင်းမြင်ရမှာမျက်မှောက်ပြုတာကဒုက္ခရဲ့အဆုံးညောတာမျက်မှောက်ပြုနေတာဒီမှာတဏှာမလာလို့ပရိယတ်ကနိဗ္ဗာန်ပေါ်တယ်သုံးတာနိဗ္ဗာန်တဲ့လူကြီးကမြင်စရာမဟုတ်ဘူးခံစားရမဟုတ်ဘူးတဏှာမရှိတာပြောတာသဘောလားနိဗ္ဗာန်တဲ့လူကဘာလဲတည့်ရဲ့မြင်စရာမဟုတ်ဘူးခံစားရမဟုတ်ဘူးနားလည်လားအရှိအရှိတိုင်းနှလုံးသွင်းနေချိန်မှာသူမလာတော့ကြောင့်အမှန်တောင်းမှုဆရိယဘုဒ္ဓဘုရားတော်အတ္တဒီပါဗျာလို့ပြောတာနိဗ္ဗာန်များกว่าတဲ့မြင်စားရည်မြည်လာကြတာဘုဒ္ဓံဘုဒ္ဓပတ္တိကိုမြင်ပြီးတာပဲလို့ဆုံးမှာလားဟုတ်ပါဘူးလားအရှိရှိတိုင်းရင်းငယ်တဏ္ဏလာသေးလားဆိုကံလာသေးလားတာကိုပြောနေတာပါတဲ့တော့အရှိရှိတိုင်းဉာဏ်နဲ့ဉာဏ်သေးနေပြီးပြီတဲ့ဒီနိဗ္ဗာန်ထက်ရှာရလူသေးလားရင်းနဲ့ပါလားသူကြည့်ကြပြီလားထက်ရှာအောင်ပါလားအချို့သူတွေ
ထပ်ပြီးသွားရှာကြတယ်တော့သွားအောင်ရှာအောင်ဘုရားဆိုဘုရားကြည့်တယ်အဲဆုံးမချင်မကြသေးဘူးဒါနားလိုက်ပြီဆိုရင်အချိန်နဲ့ကြည့်မှုပဲကျန်တော့တာပေါ့အမှုရတဲ့ကျင်းလို့မရဘူးလားဒီကတိမှန်ကျင်းရမလို့ဆိုဘုတိမှန်ကျင်းရတာလေတိတော့မှဒီအမြင်နှလုံးသွင်းတဲ့ဆိုရင်ကိလေသာတတိယမခံဘူးလားအဲကုံသွားအောင်ဆက်ကြည့်ရတာလေပြန်ပြမယ်နော်ဒါတိပြီဆိုရင်ကောင်းပြီဘလို့ဆက်ကြင်ခိုင်းတယ်ဆိုတော့ဟာတဲ့တတိနဲ့ဆိုင်တယ်ဘာနဲ့ဆိုင်တာလဲဟိအပန်းဒီမှာလည်းဘုံတို့မိကရောက်တော့အာအမုံမိကပဇိယသမုဒ္ဒေရဲ့မြင်နေရတဲ့စာနစုကဘာနော်ဒီမုဒ္ဒေအကြီးဆုံးမြင်ရတဲ့နေရာရှိတယ်အာဆရာမေကုတိတနန္ဒာတဲ့ဆရာရအနံဘုံရှိတာအဲ့ဒီဘက်ကြီးကိုရလိုက်တာဟိုက $3 $3နဲ့ရလိုက်တာအခုဆိုရင်ဒါမှအကြီးပဲဒီမြန်တော်ဆင်းနေတဲ့နေရာဒီမြန်ကိုယ်ပိုင်နေမြန်ရှိတဲ့နေရာကိုထားတယ်အကျဉ်းရလိုက်တာဒါပေမဲ့အမှန်ကြောင်းဆောက်ပြီးတော့နည်းနည်းလောက်ပဲရှိနေတယ်ပြန်လာမှုသွားတယ်ခရဘုရားကြီးကိုသူ့နဲ့သူ့တို့နဲ့ဘုန်းနဲ့ငါကအင်္ဂတကပဲပြီးတဲ့အခါမှာအမှတ်ခကြညာသူခံမလို့အမှန်ရှားတော့အဲဒီဥစ္စာဘုရားကြီးကကျောက်ကတဲ့အမိကရောက်လို့တည်တာကြီးဆရာပြီးအသိတော်ကြီးပါဠိစာပြီးလည်းအမှန်တန်ကျွမ်းကျင်တယ်အရိသကလည်းအမှန်တန်ကျွမ်းကျင်အင်းလိုဘာသာပြန်ပြီးတော့စာအုပ်ထုတ်နေဆရာတော်ပြန်ပြီးတော့ပြင်ပြီးတော့လူငင်ကြလားပြမဦးဆုံးတက္ကသိုလ်မှာပါမခွင့်ပြန်လူခတ်ထားတာဟောဘာတဲ့ခါဆိုရမရှိရှာတော့ဘူးဘိန်းယူမှလည်းပြန်လို့မပါတော့ဘူးအဲဟောရောက်တဲ့ခါကျတော့ဆရာဘိန်းဘာတော်ဆုံးလဲလူတိလာကြည့်တာမိနာတင်နန်းမှာအမနာတော်လာဘာသာမျိုးစုံလိုက်ပြီးတော့မိနာတင်နန်းချပြီးတယ်ဆရာတော်ပြန်ကြီးအဲတင်နန်းကိုစာအုပ်ထုတ်ထားတာရှိတယ်ငါ့အုပ်ပဲရှိတယ်အဆောက်ဖက်နေနဲ့ဘုန်းကြီးအမှန်တော့စာကြဖို့စာအုပ်မြင်လည်းမပါတော့ဘူးအဲ့ဒါကြည့်တော့အဲ့မှာအဆန်းတစ်ခုပါလာတယ်ဒီဘက်ကအမောင်အုပ်စုကိုကိလေသာလို့မခေါ်ဘူးလားအဲ့တော့အလင်းတက်ကထွန်းနှန်းစီနဲ့ညီမညာခေါ်တာပေါ့အဲ့တော့မင်းတို့ငါမင်းမင်းတဲ့တပည့်တွေကနင်းနှန်းပြီးတဲ့ခါမှာမညာကကိလေသာတက်တယ်ပြောတယ်ကွာတဲ့မက်ကကိလေသာတက်တော့မက်ခေါ်တာနော်အဲ့ဒါကြောင့်ကွာတဲ့အတိတ်ကိလေသာတတ်လို့ရသလားလို့ပြီးတယ်တတ်တာထင်တဲ့အထင်မှားပြောတာနော်ကဲပြီးပြီးသားကြီးကိုတတ်လို့ရလားအနာဂတ်ကိလေသာတတ်လို့ရလားမလားသိဘူးလေကဲကိလေသာပေါ်နေတဲ့မှာတတ်လို့ရလားကွာလို့ပြီးတယ်အမှောင်လားအလင်းလားပါမလားအဲ့လိုမရဘူးလေဒါမင်းတဲ့မက္ကတတ်တဲ့ကိလေသာမရှိတော့ဘူးလားလို့ပြီးတယ်အမေနေမလားဟုတ်တယ်တပ်ဖို့သဘောကျလိုက်တာပုံလေးချသူသိရတာနော်မညာကွာလေအရှုခံမောတဲ့အခါမှာအမှားမှလာရင်အလင်းနဲ့ဥအောင်ရှုလာနေတံမမနေသူအမမိနတ်ကရှုမှန်ရင်တက်တယ်မကင်းဘူးလားရင်ပေါ်အဲ့တော့အလင်းနဲ့တက်တယ်ကင်းရင်အမှောင်တက်တယ်ရော့မသွားဘူးလားအဲ့တော့တက်တယ်ကိုတတ်တာပါဗျာအင်းနေတာဖြစ်နေမှာလေတက်တယ်ကိုတတ်တာလို့ပတ်ကြအောင်တတ်တာလေ။တောင်ဘုရားရှင်ကဘုရားရှင်ကိုချီးကျူးတဲ့အခါအနုတ္တိယတတ္တိကြံမရှိအောင်လို့ပြောတာ။ဘုရားအနုတ္တိယတတ္တိကိုအနုတ္တိယတော့မကြံဘူး။ကိတ္တမှာ။ဒါနဲ့တတ္တိမကြအောင်ဘုရားပြန်နိုင်နေ။ဝါဒနာအဝိတ္တမကြံဘူး။ဝါဒအဝိတ္တမကြအောင်တတ်နိုင်နေ။ဒီတတ္တိကိုပြောတာပါ။ဟုတ်ကဲ့လေ။တောင်ဘုရားရှင်ကအသေးစားချင်တယ်အားလုံးကမိကအလင်းနဲ့အမတ္တတ်ခေါ်တယ်တဲ့မသေးတဲ့တတ်ကြီး။မြန်မာတည်းကိန်းတော့ကြာတက်တော့အကုန်လဲနာပေါ့ဟုတ်ပါလားတက်လိုက်ပြီနော်အဲ့ဒီပြောင်းပါလာဦးဘာပေါ့မလားဒီအိမနာအေးတဲ့တန်းနော်ဘုရားဗျာရဲ့တက်တော့ကိုဂျပန်ကစိတ်ဆင်းတဲ့အခါမှာဗရာဒအများဆုံးပဲလို့ပြောတယ်လေဗရာဒပါလေအများဆုံးပဲအဲ့ဒီကပြည်နေတယ်ဟုတ်တယ်ဒီဗရာဖန်းတဲ့ကဘုန်းတော်ကြီးကပေါ်ပေါ်တော့မရရတော့ဆုံးတယ်အဲ့ဒီကလည်းထိုးလာမိမသားပြည်အဲ့ဒီကဆရာရဲ့တို့ဟောလည်းပြန်မှန်တမ်းလို့ပါဆိုတော့ထိတယ်နော်ဒီကောင်းငယ်ဗလာဖန်းတာဘုံလို့ဤရှိတယ်ဒီမြေဦးလေးတို့အတာဦးလို့ဟာမျိုးပေါ့ဆလောင်းဘုံလေးရှိအပ္ပစောပလက်နံရတယ်ပလက်နံကတော်လေးဖြစ်သွားတာပေါ့အဲ့ဒီတိတိလေးဖောက်ရတယ်အဲ့မြေဦးရဲ့မှာပါတယ်လို့ဆိုအမဲသားထည့်ရတယ်ဒါရေလေးကိုတခါသူပါလေးနဲ့ကလေးရိုက်ပြီးတော့ရေဒီပတိတိထားအ
မဲလာမတင်တာရမနော်အဲ့ဒါမှညင်ကြတဲ့ခါဆိုဟူးထိတ်မှချီတာအဲ့ဒါမဲလာရှိနေတဲ့ပရဟလာတာပဲသိနေတာပဲသိပြီးတော့ပြန်ထွက်ဆံပြီးတော့ရည်အေးနဲ့မှတော့အောင်းနေတာအကောင်းရင်ပရဟအိမ်မှာရတာဘာရင်မိတော့တာပဲအဲ့အေးတဲ့ကျဝင်သွားတာဟုတ်ပါလားအဲ့တော့အေးတဲ့ကဖမ်းယူရတာအပေါ်ကလည်းအဲ့လိုယူရတာနော်အဲ့တော့ဒီမှာလည်းပဲဒီကမှတ်ကြပါဝိပဿနာအေးဆုံးတယ်အလုံးမအေးဘူးလားဒါအေးလားဝိပဿနာအေးဆုံးမယ်နော်ပီတိဖြစ်သွားအဲ့တော့အသေးသာအာအေးချမ်းအာကြီးသွားအတ္တဗရဒတိအကုန်စုနေတာအခုမေးမှတ်ပါကြာရင်တဲ့အဲ့ဒါဖြစ်ဖြစ်တာပဲကြာရင်ဖြစ်တာလေဗရဒသုခာပြီဘုန်းတို့ဘုရားရှင်တို့ကပြရတယ်။ဆရာကြီးလူရှင်းတော်လုပ်တဲ့အကြံဉာဏ်ကြီးပေါ့နော်။အဲဗလာရပြီဆိုလို့ရှိရင်တဲ့သူရှုပ်သွေးနှိမ့်ချင်ပြီးတော့ဒီခိုးလုံးကဆန်စစ်ကြီးရှိတယ်။ဖွယ်သားဥရိရှိအောက်မှာဒီသုံးနေပြီလောက်မှာမြုပ်ထားခဲ့တဲ့လား။ဒီကဆင်းနေတဲ့ဖြစ်ဖြစ်ရော။ကြာရင်တော့ဖြစ်ဖြစ်သွားတာဟုတ်။အဲ့တော့တပ်ပါဒီတက်ကဘုံဘုံဘုံဒီတက်ဆိုတာအမနာအေးတဲ့တန်းနဲ့နှုတ်ပင်မျိုးအဖြစ်နေတဲ့ကံမှာတတ်တော်ဖြစ်သွားတယ်တဲ့တတ်တော်တဲ့ကြာရင်ဖြစ်ဖြစ်သွားတာဖြစ်တာလဲဖြစ်ဖြစ်တော့လားလို့ဖတ်ချာနော်ဒါမင်းဆိုပြောတယ်အေးတဲ့ဒါရောဆိုပေးတယ်အမင်းရှိတယ်သူ့လိုဆိုတာဗျာရွှေတက်ပါပဲဗျာဘယ်လိုခေါ်လဲရွှေတက်တယ်တဲ့ဒါဘုရားရှင်ကိုရှိရှိတော့ဘုရားရှင်များကပြိမာန်ဆိုင်ရွှေလုံးကြီးဖြစ်သွားကြတာဟုတ်ပါမလားနဲ့လည်းနော်အဲ့တော့အညာဘုရားဟောမှာကြီးလေတော့အမှန်တန်ရှင်းတာပါအဲ့တော့ပေါ်နေမြတ်ကအာရုံဓာတ်တွေမနောဒကပေါ်တဲ့ခါမှာအမောက်မလာခင်အလင်းနဲ့ဥအောင်ရွှေရင်ခဲ့မဉ္ဇဏတတ္တိမကိမ့်ဘူးလားအမောက်တတ္တိကခံမပါဘူးလားဣတိတတ္တိခုနဲ့ခေါ်တာပေါ့ကိုယ်ရင်မတတ္တိကပြောင်းမပါဘူးလားပြောင်းတော့တာပေါ့ဟောမှာအမြဲတမ်းအေးချမ်းတာပေါ့နဲ့လည်းမလားအရောင်းနဲ့တောက်တဲ့လူကိုယ်တည်းကြီးတဲ့စိတ်တညာဆွတ်တူလည်းရတော့တာပေါ့။နားလည်ပြီနော်အမြင်တတ်တာကဣတိတာတတ္တိကိုတတ်တာတဲ့ခန်းအောင်ပြုတာ။သဘောပေါက်လား။ဒါကသူကြီးဆရာတော်ဘုရားရှိတော်ကတခါဆန်။ဒီနိဗ္ဗာန်ကိုတဲ့တကူနဲ့ပေါ့။ဒီလောကအဆုံးတဏ္ဍာဝေယောကရဲ့အဆုံးကိုတဲ့တကူနဲ့ဆက်ချောင်းမှာလက်ရှာအဲ့ဒါတဏ္ဍာလို့ခေါ်တယ်နော်။မနက်တကိုးကြီးကဆက်ကြွားလိုက်တိုက်တောင်းတောက်လျှောက်ဆိုတာနဲ့ဒိုးနေရတယ်။ထမ်းမင်းကိုအိတ်ကိုပြတ်ပြစ်တယ်လို့ချိန်ခင်းချိန်ခင်းနေတယ်နော်။ဆက်ကြွားအနန္တကိုပတ်ရှာတာကအဆုံးရှာတာပေါ့။တွေ့ဘူးလေ။ရောင်နဲ့တွေ့တဲ့နေရာကြီးတယ်နော်ပြန်လာတီဗီကလေးကပါပြန်ရောက်လာတယ်။အဲ့တော့စဉ်းစားပြီးတော့ဘုရားကပြောဘုရားဟောရင်ငါတိမှာပါဆိုမာနာလေးရှိတော့အာဘုရားညာယူနေတင်တာပေါ့သူလိုကလိုထင်ပြီးတော့ဘုရားပြောငါသိမှာပဲဆိုပြီးတော့မေးတယ်တဲ့အရှင်ဘုရားတဏ္ဍာဝေယောဂာယူအရှင်ဘုရားဘယ်လိုကုခတ်ခဲ့တယ်လဲလို့မေးတယ်တဲ့ဝေယောဂာယူလို့အောင်ဘယ်လိုကုခတ်ခဲ့တယ်လဲဆိုတော့ဘုရားသူနာမလို့နေတဲ့စကားဘုရားအမြင့်ရှိတယ်ဤကွယ်တဲ့ငါဝေယောဂာယူတဲ့ရက်လည်းမနေဘူးဦးလည်းမကူနဲ့လွတ်မြောက်ခဲ့တာလို့ဆိုတယ်တဲ့ရက်လည်းမနေဘူးလွတ်မြောက်ခဲ့တယ်ဆိုတော့အကူခတ်တာတော့မြင်တာဟုတ်ရလည်းမရမကူပဲနဲ့ဘလို့လွတ်တယ်ဆိုတော့ကွက်လက်ချမ်းသာတယ်သူမဖြစ်တတ်တော့ဘူးကွက်လက်ကဖြစ်လို့မရတော့ဘူးရလည်းမနေဘူးဘူးလည်းမဘူးလွတ်မြောက်ခဲ့တယ်ဆိုတော့စကားချမ်းသာတယ်အဲ့တန်ကောင်းနေခိုက်တော့တာဖြစ်မရတော့ဘူးအမှန်မှန်တရားပြီးတော့မင်းရှိပါဖြစ်တောင်းတာပေါ့နော်အဲ့တော့သူကြီးဆရာတော်ကမင်းရှိဘူးလေပိန်တန်ကြီးတဲ့ကဲမြေချောင်းလေးစီချောင်းလေးတခုရှိတယ်ပေါ့နော်မြောင်းလေးချောင်းလေးရှိတယ်ပေါ့ဟိုဘက်ကငူတဲ့မကူလည်းမကူရက်လည်းမနေဘူးလို့ရောက်မှာတော့တဲ့မကူလည်းမကူရက်လည်းမနေဘူးနဲ့ဘယ်လိုရောက်မလဲဆိုတော့အပြေရလားအော်ခက်တာနော်အပြေမရမှဆိုရင်ပြောတယ်ကြီးပါတဲ့ရေကိုခန်းအောင်လိုက်တာပါတဲ့ရေကိုပါလဲကဲကူးစရာလိုသေးလားเออชินน่ะเลยกูเล่นเนี่ยตัดติมันค้านออกขึ้นน่ะบาเนี่ยตองขึ้นน่ะแหละตัดติครับถ้าป่านน่ะงั้นไม่ต้องอูญานเนี่ยอิชิๆเนี่ยนูตัดติค้านไม่ต้องอูนะค้านเองแกวันต้องมาถั่วไปบ่ตัด
တဏ္ဍလာဥမာလာခွိတာလာဥမာလာသွားပေါ်ရလားနဲ့နေပြီနော်ငားနဲ့သွားလာပေါ်လာဘူးတဲ့ငားနဲ့စင်မှန်းကြမ်းမှန်းအထုပ်လို့ရပါမလားညာနဲ့ငားနဲ့ရိုးရင်မှန်မှန်မလားတရားမရင်တေးပီစီကွာဆိုတော့ကြောနေတင်းရှင်တေးသားတည်းမရပါဘူးငားနဲ့သွားလို့မရဘူးကြီးသွားပေါ်ရလားနဲ့နေပြီနော်ဒါမှမဟုတ်ဖေဟာနေတန်ပါမဧသောမန္တမီနာမိတ္တအရှိကိုရှိတဲ့နှလုံးသွင်းအားဖြင့်ဉာဏ်တတ်ကြည်မကင်းဘူးလားကိလေသာတိခံမပါဘူးလားခံရင်ခုနကဝတ်သုံးမှထွက်ပြီလေဘိုင်းတန်ပြန်သွားတယ်နော်ကိလေသာကိုကာမကိုဝိပါကရထားတာဘဝတုံဝိပါကကိုနောက်မှငယ်အမှောင်ဖုံးလိုက်ရင်ကိလေသာတိုင်းကိလေသာကိုကာမကိုဝိပါကကိုအဲ့ဒီဝတ်သုံးပါလေလားသုံးပါမလားကျန်ဆိုမယ်နော်ဣတိတာဝကာမဝဥပါကထပ်ရမယ်ဣတိတာဝကာမဝဥပါကနောက်ပါလေဒွါရပဏပါလေ6ပါမနောတကပွင့်တဲ့အခါနှုတ်စိတ်ကအမောင်ဖုံးမယ်ဒီညာလေးရမှတ်တာညာလေးရအတဝညာလို့ခေါ်တယ်ဘလို့ပြန်ဆက်တာတော့ဒီမှာရက်မထားဘူးအာသဝတ္တကူရောဝိဇ္ဇာပြန်ဆက်ဣတိတာဝောကာမဝိပါကဒါကတဏ္ဍာဆက်ပြန်ပြီးဣတိတာဝောကာမဝိပါကအာသဝတ္တကူရောဝိဇ္ဇာပြန်ဖြစ်ဣတိတာဝောကာမဝိပါကအတ္တဝဆန္ဒကကိုတို့လည်လာကြည့်တော့တောင်မြုပ်ရှင်သန္ဒကပြန်ဆက်တာဖြန့်ရေးတဲ့ဆံမှာတွေ့ရတယ်အိန္ဒိယပြည်မှာတော့ဝင်တဲ့အတ္တဝဆိုတာကလာအဆုံးပဲတဲ့။ဟောပေါ်လား။နားလည်ပြီလား။ညနေမှရှင်းလား။ရှင်းတယ်နော်။အမေဘုရားကြင်မပဲခြံတော့။ဘာပြတ်တာလဲ။ဘယ်တော့ကြင်မလဲ။ရှင်းနေခါမှလား။ဟိုအိဆောက်ပြီးမှလား။ပြင်းပြင်းယူမှလား။ပြင်းပြင်းပြင်းရမှာ။အော်စင်သားပါအရှုကံကဘယ်ချိန်ပေါ်လာတော့အခုမတိုင်ဘူးလားအခုမရှိရင်ဘာဖြစ်မှာလဲညမလာကံပေါ်မရှိရင်အတ္တဝမတိုးဘူးလားအဲ့တော့အခုပဲရှုရမှာပဲပေါ့ဟုတ်ရဲ့လားအဲဧည့်တွေဖြစ်နေမြစ်စီမေးလိုက်ရင်ဒီအစဉ်လာအောင်မလားဒါတော့အဲနားမထောင်ရင်အတန်နဲ့ပတ်သက်တဲ့အစဉ်လာအောင်မလားဒီအစက်မလာတော့ဘူးနော်အနံ့မလာဘူးအရလာမပေါ့စီဒီအစီနေလာအောင်မလားအဲရှောင်မရတာဟိုပဲဒီလိုလုံးကမပြတ်ရှောင်မရဘူးထားသွားလဲလောင်နေတယ်ထိုင်လဲလောင်နေတယ်ဟုတ်ရဲ့လားဟိုကွတ်တယ်မော်စီကွတ်တယ်ကောင်ကြီးတင်းပြန်ဆွတ်ထားဆိုတောက်ချက်ပါတယ်လို့ဟုတ်ပေါ့လားမပြတ်လောင်မနေဘူးလားလုံးလဲလဲလောင်မနေဘူးလားမပြတ်မနေရှောင်မရတာကိုမလုံးနဲ့ခံစားမိလေကဲမနောတရားပွင့်နေပြီအပြည့်မမှန်ထုတ်ပြီးတော့တဲ့ဟုတ်ပေါ့လားဧတံမမဇေနောမတ္တိနမတ္တ။ဇေနခံမရရဲ့ပိုင်ဆိုင်နဲ့ကိုလုံးမှာပြောလား။မျက်နာလည်းငါလို့ပြောလား။ကဲအဟောင်းလားအတ္တတ။ဖြည့်ဆက်မှလည်းပြည့်စုံလာလား။သုံးသရင်တွင်တဲ့အတ္တဝခံပွားပါ။ကုခံပွားရင်ပြန်ဆက်စရာအကြောင်းမရှိတော့ပါဘူးတဲ့။အဲ့ဒါကိရိတာဂုံနဲ့အတ္တဝဂုံနဲ့ခေါ်တာ။ဟုတ်ပေါ့လား။ယေဟုခံဟုတ်လားယေ။กูเสียหลูเลยล่ะงาเนี่ยกูเอาออกมาล่ะบ่งามันไม่ရှိတော့งาแจ่ๆไม่ရှိတော့อูดิตะดิกုံไว้เองงาเปียนปอเสียရှိดีล่ะลุบีเนี่ยไต่เสียแล้วไม่ရှိတော့ลุบีแล้วมันจะมาเต็มยอกอ่ะแจ่ตลอดลาไปสิแกงาอะไรไม่คันทายินตุ่มหยอกไม่ดีอูนะเอ็บบ่ยอกอ่ะอซงเวนะอซงบัวอซงไม่ตื่นเลยล่ะอยู่เอซงเอ็บบ่เนาะบ่ล่ะအဲ့ကျိဖန်များဆိုမပွားဘဲနဲ့ပြီးပါမလားအဲ့တော့တိမှတင်ရလားတိမှဒါပဲတိပြီဆိုရင်နဲ့ကျိဖန်များဆိုအတ္တဝကိုကျင်ရလားဒီမှာထားပါဟုတ်ပေါ့လားအတိမှန်မှတတ်တော်ထင်ပြီးတော့ငါကိုယ်ရဝင်လာငါတိုက်မယ်ဆိုရင်တော့အတ္တဝတူတူလာမှာပဲတည်းဖြစ်အောင်လဲမပြူနဲ့ဖြစ်အောင်လဲမပြူနဲ့ဖြစ်အောင်ဒီလောဘဖြစ်ပြအမှန်မြေမောဟငါအကုသအသာပို့တော့မနေဘူးလားဘုရုတ်တိုင်ရင်ပို့တော့မှာနော်အကျင့်တိုင်ရင်တော့တစ်ခါတစ်ချက်မြစ်တစ်ချက်ဆိုလို့လင်းကဆက်ဆက်ကလည်းခေးရောက်တာပေါ့ဟောပါမလားရမလားဒါ
မင်းပြန်ပေါင်းအောင်နော်ခွင့်တင်တာပြန်သွားလိုက်ပါ။ဒါဘုရားအတ္တိရိယဆုံးမကတာမကောင်းဘူးရှာဒီထက်ပြန်ပေါင်းနော်ဟုတ်ကဲ့ဘုရားအားလို့ဒီနေ့ဆုံးမကတာအကုန်ပြန်ထက်ဒီဓမ္မပိစာဖြင့်ကြားဥတယ်မလားအဲဆရာတော်ဖြင့်ရမှာမနာဘုဒ္ဓသာကျွယ်တာမထိမကြီးအဆုံးမရထားတယ်နော်ဆရာတော်ကြီးဆုံးမခဲ့တာတဲ့မကောင်းဘူးရှာအဲ့ဆုံးမဟာပြိကံတော့အကုန်လုံးဝင်နေတဲ့တဲ့တရားဟောအဲ့ထဲပြန်ဝင်ရမှာနားလည်မလားလဲရံဝင်နေပြီလေသူကအထင်နဲ့ကံရောက်ပေါ်လာတယ်ပေါ်များအာလုံးတွေကအဲညာမနိုင်ပါနဲ့ကံကံရမှာမေတ္တာပေါင်းလိုက်ရင်အေးတယ်ဆိုရင်ကောင်းဘူးဘာသာမနာပေါင်းရင်မကောင်းဘူးအရှိအရှိတိုင်းဘုဒ္ဓဘုဒ္ဓတပတိစေဣတိတန်တိကုံမသွားဘူးလားအပြုစင်သွားတာပဲလေပြုအောင်စိတ်ကိုထားကိစ္စပြီးတာပေါ့ဒါဆိုဇတိတာပါလားမလားဘာမှမင်းလားမကောင်းမှုရှာအဆုံးနဲ့ရင်သိပါပေါ့မင်းလားတော့ကျွမ်းကျင်နေရမယ်နော်အကြည်ကြီးနာပါအကြည်ကြီးလုပ်ကြည့်ပါဟောပေါ့အသက်ရှူလိုက်တာနဲ့ဒီအစီအစဉ်တန်းသွားတာတည်ထားရမယ်နားလည်မလားတဏ္ဍာဆက်တရတဏ္ဍာမတိဝိသနာမရောက်ဘူးနော်နာသက်ဆက်တလားမသိဥပဒနာရောက်ပါမလားညနေပြန်လာဆက်ရင်လည်းဆမန်ဒီပြည့်ရင်လည်းမမန်ဒီရမယ်လို့မှတ်ကြတော့ညနေပြန်နော်ကဲသားပြီးမယ်နော်လဲဥစီရတော့နော်တရားကုနာ6ပါးဆိုပါဦးသက္ခာတောဘဂဝတာဓမ္မောခန္ဓာကုံတော်ဆိုတာအစအလယ်အဆုံးသုံးပါးသောခေါင်းကြီးကုံတဲ့အစကသီလအလယ်ကဓမ္မနည်းအဆုံးကပညာဣတိတန်တတ်တာပြောတာနော်သုံးနဲ့တတ်သွားတာတဲ့တခါတန်ဋိတိကကုတ္တန်ဓမ္မဖြစ်တော့ကြောင့်ကိုယ်တိုင်သိရမယ်အရာဟုတ်ရဲ့လားအင်္ဂါလိုပြောပြနေတာပါတဲ့ငါးနဲ့ငါးနဲ့ပေါင်းရင်ဘယ်လောက်ရလဲအဖြစ်မှန်ရတဲ့ပုံကဒီလိုထပေါင်းမယ်73ဖြစ်ပါမလားကဲကားကြီးပေါင်းတယ်ပဲ74ဖြစ်ပါမလားအိမ်သားတဲ့ပေါင်းလို့15ဖြစ်ပါမလား30 30ပေါ့ဒီမှာအိမ်ထဲမှာကိုလည်းပဲဒီညာအမှန်အဖြစ်ရတဲ့ပုံကအသက်ရှူရင်လည်းညာနဲ့လိုက်ရင်အဖြစ်မှန်ထွက်ရမှာပေါ့လက်ရှိရင်လည်းမခင်းနဲ့မတည်နိုင်ဘူးလားဦးနေတည်ရကုန်ဒီချိန်မှလည်းညာနဲ့ဖြေမှထွက်ရမယ်လေ။ဒီဒီမိတိုင်လှုပ်ချင်တဲ့ညာနဲ့ကြည့်နေ။လူစားသူတွေအချိန်ပိုင်းလိုက်ပါ။တိမ်မကအကုန်ထားရပြီ။နှလုံးပြလိုက်တာနဲ့အတွေးတွေရမသွားဘူးလား။ဘုခဏာရလူတွေလည်းပဲရှူစားသူစဲစဲရှိတော့တယ်။အိတ်စိတ်ဘဝနညာထဲတော့မယ်။ကိုမကဖွဲမိလို့မနမတန်လျာကာလမချာအမှုရာပေါ်နေပြီဉာဏ်နဲ့အပြည့်ထုတ်ပြီဉာဏ်လေးနဲ့ထိုးကြည့်ပြီကျွန်တော်ဒီခင်ဗျားရဲ့ခေါင်းမှာလည်းဗာရှိပါကူပါလို့မပြောနိုင်ဘူးတဲ့တကယ်ပေါ်ပေါ်လာတဲ့အမှုရာဤတရားငါလိုလည်းပေါ်သွားတာမရှိရှင်စေကာလထုံးစေရှင်စေကာလနဲ့အဲ့ဒီတကယ်ကြီးနဲ့အတိတ်အတိတ်ပြင်းနဲ့လောင်လာပါအချိန်မဆက်နိုင်ပါဘူးအချိန်နဲ့မြတ်အဆုံးတတ်တာလို့ကျွန်တော်ပြောမှာရှူစေပါလိမ့်မြတ်ထုံစေမလိုက်တော့ပါဘူးထုံစေပါလိမ့်မြတ်ရှူစေညီစေမလိုက်တော့ပါဘူးပြီးဆုံးပါပြီဘုသူမလွတ်နေပါပြီစကားမရှိပါဘူးစကားပြောရအကြောင်းမရှိပါဘူးစကားပြောတဲ့အင်္ဂါကြီးငယ်တက်သွားလည်းမရှိပါဘူးဒါပညာကြီးပဲဖွားလေပရမတ္ထသောဘအမှန်ကိုမြင်တော့မှဥပဒနာအစစ်ပဲတက်သွားလည်းမရှိအလုံးလည်းမရှိတော့ပါဘူး
ဒီကေတုဂျိဖန်ကြသာပါမြအထုခေရဲ့ကုတ္တနာကိဉ္စကိရိတတ္တိအာဘတ္တတိကိုကုန်ခံပြီးတော့ဟာတဏ္ဍဆက်ပြက္ခာအရတ္တမေဘုရင်ပေါင်းမြောက်ပြီးသာတိမလားခန္ဓာဇံသိငိမ့်နိုင်ကြပါစေ။